သာသနာနှစ်2563ခုကောဇာတက္ကရာ1382ခုတည်င်းကျိုးလာပြီးကျော်17ရက်2019ခုအောက်တိုဘာလ24ရက်ရန်ကုန်တိုင်းဒေသကြီးသာသနာရေးနှင့်ယဉ်ကျေးမှုဝန်ကြီးဌာနစပူတိရိဗိမာန်တော်တွင်ရှင်ရင်ကျင်းပပြုလုပ်အပ်သောအထူးဓမ္မသဘင်အခမ်းအနား၌လွန်ခဲ့သော19နှစ်မြောက်ကတုဂတိဘဝပြောင်းရွှေ့သွားသောသာသနာတက္ကကြီးဦးငွေစံအားရည်စူ၍သာသနာတက္ကမကြီးဒေါ်စံတဲ့မိသားစုတို့၏အမတဒါနဓမ္မဒါနဖြစ်ဖြင့်ဟောကြားအပ်သောအစဉ်သင့်ဖြစ်ပါစေလို့မြည်ရတဲ့တရားတော်မဟောကြားပြီးမှာသာသနာမေတော်ကြီးဒေါ်စံတဲ့မိသားစုတို့နှင့်တကောဝတရားနာပိဋကတ်တို့အားလုံးကိုယ်စိတ်နှပြကြမ်းမှချမ်းသာစေဖို့အတွက်မြတ်ဗုဒ္ဓ၏ဂုဏ်တော်များကိုအာရုံပြုကာသစ္စာပြုပြီးဆုတောင်းမေတ္တာများပို့သပေးပါမယ်။သင်္ဇောတိတောကာရုဏီနပရံပရတ္ထမဝောကရောပယတနိဗ္ဗာနံဩသစ္စာဒုက္ခရံကရံငါတော်ငါဤကိုယ်ွယ်ငါကိုကဲ၍ငါနဲ့မကြလူနှမ်းများဤကိုစားရသခင်ပြရှင်ကိုယ်တော်မြတ်ကြီးသည်ကာရုဏီနတတဝါကပိစီရဲ့ခြင်းကိုလုံမင်းပြင်းပြတနာတော်မူလာသောမာကရုဏာတော်သည်သင်္ဇောတိတော်မဆောင်သာအောင်ခါခါတတ်တနှုတ်ဆော်တိုက်တွန်းအပ်သည်ဖြစ်၍ကရောပယတနိဗ္ဗာနံတလံမီလောက်အနီရောက်လျက်မျက်မှောက်ပြုရန်မြတ်နိဗ္ဗာန်ကိုဩသစ္စာအလွယ်တကူလက်မယူပဲ့ဘုလူတွက်တာပဲဆုံးပွား၍ဒုက္ခရံသမန်လူတို့ပြုနိုင်ဖို့ဝေကြံတွေးယုံများမဝင်ကြသည့်ကာယခန္ဓာပြီးဝါသမယဥစ္စာအပြင်ငါးပါးပေါင်းစုစွန့်ကြည်ကြီးစသောမှုကိုကရံလေးသိကြီးကိကတ္တသိညထိမ့်သိစစ်စစ်ပြုကျင့်တော်မူလျက်ပရံလွန်ကဲကဲစိတ်ဆွဲတန်တန်နောက်ပြန်မဆုပ်ကြိုးအားထုတ်လျက်သာလျင်ပရတ္တံသူတော်ဘာတို့၏ကြိုးစီပွားကိုအာဝဟောကိုစင်ရဲမှုလစ်လျူရှု၍စိတ်စင်ရဲမှုလစ်လျူရှု၍အမှုပါအောင်ရွတ်ဆောင်တော်မူခဲ့ပါပြီဣတိနာသစ္စာဝိဇ္ဇေနဤသို့ဟုတ်မှန်သောစကားကိုပြောဆိုရလေသောကြောင့်ဒုံမာကမတ္တဒါနဓမ္မဒါနကုသိုလ်ရှင်ဖြစ်ကြကုန်သောသာသနာတက္ကမကြီးဒေါ်စံတွင်မှုပြုသောမိသားစုပြာနာပိဋကပေါသူတော်ကောင်းတို့ဟာတပ္ပတ္တနိယောညဘာခကတိဝါနိလရှိတာခကတိသူဒီကိုဤဇမ္မာတိစိတ်ချမ်းသာခြင်းပစ္စည်းဥစ္စာဤချမ်းသာခြင်းတို့သည်ဟွန်တူမုတ်ကြမသွေဖြစ်ကြပါစေကုန်တည်းဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့သာသနာတော်မြတ်ကြီးကိုစွန့်သင်္ကန်းကြောင့်စီပစ္စည်း၄ပါးတို့ဖြင့်လှူဒန်းထောက်ပံ့ကြတဲ့သာသနာတက္ကမကြီးဒေါ်စံတွင်မှုပြုသောအလုံးတော်တရားနာပိဋကပေါင်းသူတော်ကောင်းတို့အတွက်အစဉ်သင့်ဖြစ်ပါစေလို့ပြီးရတဲ့တရားတော်မြတ်ကိုဟောကြားပေးပါမယ်။ဟောကြားတဲ့အခါမှာဟောကြားတဲ့တိုင်းလည်းပဲနာယူနိုင်ကြပါစေ။နာတဲ့တိုင်းလည်းပဲသိနိုင်ကြပါစေ။သိတဲ့တိုင်းလည်းပဲကြည်ကြံကြိုးစားပွားများအထောက်နိုင်ကြပါစေဆိုတဲ့စေရနာစန္ဒမေတ္တာများဖြင့်ဟောကြားပေးပါမယ်။တရားတော်များကိုယုတိလေးစားစွာဖြင့်နာယူမှတ်သားကြပါကုန်။ဇနုပိဋကတရားရဲ့ကောင်းစီလေးရပါတယ်လေ။အစဉ်သင့်ဖြစ်ပါစေတဲ့။ဦးဇနုပိဋကဦးဇင်ကသာသနာမေတော်ကြီးဦးဇင်ကိုလာလျှောက်တာပါ။ဦးဇင်ကစဉ်းစားကြည့်တယ်။ဘယ်လိုတရားများများဟောပြီးကောင်းတယ်စဉ်းစားလိုက်တဲ့အခါကျတော့ဦးဇင်းတို့ကွယ်လွန်လေးပြီးတော့သာသနာတက္ကကြီးဦးငွေစံကလည်းပဲနေဖို့ရောတည်ဖို့ရောသူတို့အနေနဲ့အစဉ်တည်းဆောင်ရွက်သွားတယ်အခုသာသနာမေတော်ကြီးဒေါ်စံနဲ့မှုပြုတဲ့မိသားစုတို့အားလုံးကလည်းပဲအဲ့ဒါ
နေဘူးဟောတိဘူးဟောအစင်စစ်ဘဝမှာပူပန်စရာကြောက်ကြစရာဘာမှမရှိဘူးဘဝမှာအစင်စစ်ဆိုပြီးတော့ကောင်းတယ်မှာချက်တာဒါကြောင့်မလို့ဦးဇင်းဟာသာသနာတကာကြီးဦးမွေးဆန်းအတွက်ကောသာသနာတက္ကမကြီးဒေါ်ဆန်းနဲ့ပြုတဲ့မိသားစုတို့အတွက်ကောဒါဂုဏ်ပြုတဲ့အနေနဲ့အစင်စစ်ဖြစ်ပါစေလို့အမိရတဲ့တရားတော်များကိုဟောကြားပေးခြင်းပဲဖြစ်ပါတယ်ယနေ့အထိတ်အမှတ်နေနဲ့ကကွယ်လွန်နေပြီးတော့လွန်ခဲ့သော19နှစ်မြောက်ကကွယ်လွန်နေပြီးတော့သာသနာတကာကြီးဦးငွေဆန်းကိုရည်စူးပြီးတော့ပြုလုပ်တဲ့အမတ္တဒါနဓမ္မဒါနပွဲပဲဖြစ်ပါတယ်ဦးဇင်းကမေတော်ကြီးကိုမေးကြည့်အခုက19နှစ်မြောက်ဆိုတော့မေတော်ကြီးကကြံတဲ့တရားနာပိသက်တယ်တော်တော်အံ့ဩစရာကောင်းတယ်အံ့ဩဖို့ကောင်းတဲ့အချက်တစ်ချက်မေတော်ကြီးတို့မိသားစုကတခါကြီးကွယ်လွန်သွားတဲ့ခါကျတော့လာဇင်မပြည့်အစ်စစ်မပြည့်လုတ်ခဲ့တယ်ဦးဇင်းတို့ပိဋက16နှစ်ရှိတယ်16နှစ်ရှိအဲ16နှစ်အတွင်းမှာလုံးဝမပြတ်ခဲ့ဘူးလာဇင်ကောင်းမှုတွေလုပ်တယ်နှစ်စဉ်လည်းအထူးနေတယ်ကောင်းမှုတွေလုပ်တယ်ဦးဇင်းတို့ပိဋကစဉ်းစားကြည့်ကြအဲ့ဒါနော်များသောအားဖြင့်တော့ဦးဇင်းတို့တွေ့ရတာကလူတူဦးတယောက်သိဆုံးပွဲလွန်သွားပြီဆိုရင်ရက်လေလုပ်မယ်လက်ပတ်ကလေးလုပ်မယ်ပြီးလို့ရှိရင်ဈာရမှာပြတ်သွားပြီးတော့အဲ့ဒါတနစ်ပြည့်လေးပါလေလုပ်တယ်ပေါ့အဲ့ဒါ2နှစ်ပြည့်3နှစ်ပြည့်ဆိုတာကတော့လုပ်တဲ့ပုဂ္ဂိုလ်လည်းလုပ်ကြတယ်မလုပ်တဲ့ပုဂ္ဂိုလ်လည်းမလုပ်ကြဘူးများသောအားဖြင့်တော့ဒီတနစ်ပြည့်လောက်ပြီးရင်တော့ရပ်သွားကြတာများပါမေတော်ကြီးတို့ပိသားစုနေများတော့အဲ့လိုမဟုတ်ဘူးသာသနာတကာကြီးဦးငွေဆန်းရဲ့ကျေးဇူးအနန္တတွေကိုအာယုံပြုပြီးတော့လာဇင်မပြည့်နှစ်စဉ်မပြည့်16နှစ်တိုင်တယ်အဲ့ဒါမပြည့်အောင်လုပ်ခဲ့တယ်ဆိုတာလုံနာအံ့ဩစရာကောင်းတဲ့ချက်တစ်ပါဘာကြောင့်လဲလို့အကြောင်းကိုရှာလိုက်တဲ့ခါတော့ဦးဇင်းတို့သိတာတာဝန်ကြည့်လို့ဘာဖြစ်လို့လဲတာဝန်ကြည့်လို့ကြောင်းမြတ်နေတဲ့စဉ်းစားကြည့်တာနော်တကယ်လို့ဒါတခါကြီးဦးငွေဆံဘက်ကတက္ကမကြီးတို့မိသားစုပေါ်မှာတာဝန်မကြည့်ခဲ့ဘူးဆိုရင်အခုလို့လှုပ်ဖြစ်ဖို့လွယ်ပါမလားမလွယ်ဘူးပေါ့နော်အဲ့ဒါတခါကြီးဘက်ကလည်းပဲတာဝန်ကြည့်တယ်တက္ကမကြီးဘက်ကလည်းပဲတာဝန်ကြည့်တယ်ပေါ့တာဝန်ကြည့်တဲ့ခါကျတော့ဦးဇင်းတို့ပြိတ္တာအဲ့ဒါအပြန်အလှန်ရင်ထဲကိုပြောက်ဘူးလားရင်ထဲကိုရောက်သွားတယ်အဲ့ဒါဒီခိကြီးတဲ့မှာဦးဇင်းတို့ပြိတ္တာပူညံနေမများဘူးလားအလုံးမတန်များတယ်နည်းနည်းများလဲတတ်ကြဖြတ်ကြမိဘနဲ့သာသမီလည်းတတ်ကြဖြတ်ကြအဲ့ဒါတွေမရှိဘူးလားရှိတယ်ဆိုတာကဘာဖြစ်လို့လဲဆိုတော့တာဝန်မကြည်လို့တစ်ဖက်ကတာဝန်မကြည်တဲ့ခါကျတော့ရင်ထဲကိုရောက်ပါမလားမရောက်ဘူးဦးဇင်းတို့ပြိတ္တာနော်ဒါကြောင့်မလို့ဒါတွေကဦးဇင်းတို့ပြိတ္တာတာဝန်ကြည်ဖို့ကအလုံးမတန်အရေးမကြီးဘူးလားအပြန်အလှန်တာဝန်ကြည်ဖို့အပြန်အလှန်နားလည်ဖို့ရှိဖို့ရေးမကြည့်ဘူးလားအရေးကြီးတယ်နော်ဦးဇင်းတို့ပြိတ္တာမတော်ကြီးဦးဇင်းပြောတဲ့ချက်တစ်ချက်ကြီးလေကျန်တဲ့ပုဂ္ဂိုလ်တွေလည်းမှတ်မိအောင်နည်းနည်းတော့ပြောလိုက်အောင်အဲ့ဒါအပြန်အလှန်နားလည်ဖို့ဆိုတာကတခါတလေမှာတခါကြီးကအလုတ်သွားတယ်ပေါ့အလုတ်သွားတဲ့အခါမှာအလုတ်မှာအစင်မပြေစရာလေးပါလေတခါတလေမှာရှိတတ်တယ်ရှိပြီဆိုလို့ရှိရင်တခါကြီးရဲ့တပည့်တွေကနေပြီးတော့မေတော်ကြီးစီလှမ်းပြီးတော့ဖုံးဆက်ပြီမေတော်ကြီးဆရာကတော့ဘလို့ပဲညာပေါ့လေပြောပြီးဆိုလို့ရှိရင်မေတော်ကြီးကလည်းအိမ်ရောက်လာတဲ့အခါကျတော့စိတ်တခါကြီးစိတ်ချမ်းသာစရာစကားလေးတွေပြောပြလိုက်တယ်ပြောပြလိုက်တဲ့အခါကျတော့တခါကြီးကစိတ်ကြီးသွားအောင်တခါတလေမှာအိမ်မှာအစင်မပြေစရာလေးပါလေရှိတတ်ပြီဆိုလို့ရှိရင်လည်းပဲမေတော်ကြီးကရုံမှရှိတဲ့တခါကြီးရဲ့တပည့်တွေကိုတန်းပြီးတော့အကြောင်းကြားမင်းတို့ဆရာကတော့ဘလို့ဖြစ်တယ်ပေါ့စိတ်မကြည်နေစရာလေးပါလေရှိတယ်ဆိုလို့ရှိရင်လမ်းပြောလိုက်တဲ့ခါကျတော့ရုံရောက်သွားတဲ့ခါကျတော့လေတပည့်ရဆရာရဲ့မျက်နှာတွေကိုကြည့်ပြီးတော့အစင်ပြေပြေလေးဆောင်ရွက်သွားတဲ့ခါကျတော့ဆရာကဦးဇင်းတို့ပိဋကစိတ်မကြည်ရင်တော့မှပဲအကြာကြီးဖြစ်ပါမလား
မဖြစ်တော့ဘူးဦးဇင်းတို့ပြောတာဒါအပြန်လည်နားလည်မှုကလူမတန်ကိုရည်ကြည်တယ်မေတော်ကြီးဘက်ကတာဝန်ဘယ်လောက်ကြည်တယ်လဲဆိုလို့ရှိရင်နည်းနည်းတော့ပြောပြတယ်စံတဲ့ပုံပဲဒီအစားတော့ဆိုလို့ရှိရင်လေတခါကြီးကအပြင်းစားဆိုရင်လုံးဝမစားဘူးအဲ့ဒါမေတော်ကြီးချစ်ကြွေးတာပဲစားတယ်အဲ့ဒါတရက်မှာတခါကြီးကတစ်ဖက်စားကြတယ်တစ်ဖက်စားကြတဲ့ခါကျတော့မေတော်ကြီးကလည်းမရှိဘူးပေါ့တစ်ဖက်စားကြတယ်ဆိုတော့တခါကြီးရဲ့အဖေကတစ်ဖက်တုပ်ပြရတယ်တစ်ဖက်တုပ်ပြရတဲ့ခါကျတော့တခါကြီးကထုံးစံနဲ့ပေးတာဟောဒါဘသူတုတ်တာလဲမေးတဲ့ခါကျတော့တခါကြီးရဲ့အဖေကလည်းသိတယ်လေသူတုတ်တယ်ဆိုရင်တခါကြီးကသူ့သားမစားဘူးအဲ့တော့နင့်မိမတုတ်တာပါလို့လိမ်ပြောပြရတယ်ဆိုအဲ့ဒါနဲ့ပဲမေတော်ကြီးပြန်လာတဲ့ခါကျတော့တခါကြီးကမေတော်ကြီးကိုပြောတယ်တဲ့ငါပြင်လက်ဖက်လေးတုတ်ပေးလိုက်ရတယ်အဲ့ဒါသူ့မရလည်းခိုက်ခံဖြစ်လက်သေးတယ်လို့ပြောဆိုအဲ့တော့ဦးဇင်းတို့ပိဋကဒီခိကြီးတဲ့မှာဘာပဲဖြစ်ဖြစ်အပြန်အလှန်နားလည်မှုရှိဖို့မလိုဘူးလားလိုတယ်နော်ဦးဇင်းတို့ပြိတ္တာကြံတဲ့ဒီထဲမှာတရားနာပိဋကတ်ထဲမှာပါတဲ့အဲ့ဒါပုဂ္ဂိုလ်တွေလည်းပဲဒါလေးကနီးယူဖို့တော်တော်ကောင်းတယ်ခုခေတ်ကြတော့အိမ်မှာရှိတဲ့ဆွေဟင်းတွေဘာတွေရစားလို့တောက်လို့အစင်မပြေတဲ့ခါကျတော့အပြင်မှာထွက်စားတာအပြင်ထွက်စားရင်နဲ့မဟုတ်တဲ့ပုဂ္ဂိုလ်တွေနဲ့တွေ့ပြီးတော့မဟုတ်တာတွေဖြစ်သွားတာတွေမရှိဘူးလားရှိတယ်ဒါကြောင့်မလို့ဘာပဲဖြစ်ဖြစ်အခုလိုအပြန်အလှန်တာဝန်ကျေဖို့ကအရေးမကြီးဘူးလားအပြန်အလှန်တာဝန်ကျေတဲ့ခါကျတော့အပြန်အလှန်ရင်တဲ့ကိုရောက်သွားရင်တဲ့ကိုရောက်သွားတဲ့ခါကျတော့ဒါအလျံကိုအဆင်ပြေတယ်ပေါ့အခုပဲကြည်စမ်း19နှစ်ပြည့်တိတိုင်အောင်ဦးဇင်းတို့ပိဋကတန်တဲ့ပုဂ္ဂိုလ်တွေကမမိနိုင်ပဲနဲ့ကုသိုလ်ကောင်းမှုတွေလုပ်မပေးဘူးလားဒီနေ့ပွဲရအမတ္တဒါနဓမ္မဒါနအလှပွဲကြီးပဲဖြစ်ပါတယ်ဦးဇင်းတို့ပိဋကဦးဇင်းနဲ့ပတ်သက်တဲ့ပုဂ္ဂိုလ်တွေထဲမှာနောက်တူရှိတယ်ဒါလည်းဘုဒ္ဓတန်ပြောပြဦးဇင်းတို့မြောက်တကုတ်ဘက်က41ရပ်ကွက်ထဲမှာရွှေပြည်ခိုင်ညာလမ်းဆိုတာရှိတယ်သူ့နာမည်ကဒကမာကြီးဒေါ်တင်တူတဲ့နည်းနည်းလေးတော့ဒါလေးနဲ့မှတ်သားစရာကောင်းပြောပြဒကမာကြီးဒေါ်တင်တူတို့ပြီးသားစုတယ်အံ့ဩစရာကောင်းတာဟာလားနော်သူလည်းသူတို့တကာကြီးဆုံးသွားတဲ့ခါကျတော့အဲ့လိုပဲဦးဇင်းတို့ပြိတာလာစင်မပြဲနှစ်စင်မပြဲကုသိုလ်ကောင်းမှုတွေလုပ်တယ်ပေါ့လေအခုဆိုလို့ရှိရင်3နှစ်ကျော်လာတော့မပြတ်သေးဘူး3နှစ်ပြည့်တော့ဟာဦးဇင်းကမေတော်ကြီးတို့ပြင်တို့ကိုဦးဇင်းကမေးကြည့်ဟာလားမေတော်ကြီးလို့3နှစ်ပြည့်နေပြီမရသေးဘူးလားလို့မရသေးဘူးဗျာတဲ့အစဉ်ပြေပါသေးတယ်အဲ့ဒါနော်အခု3နှစ်နဲ့6လပြီးခဲ့တဲ့27ရက်နေ့ကအကြောင်းကိုဆွမ်းလက်ကအဲ့ဒါနော်3နှစ်နဲ့6လပြည့်ဆိုပြီးတော့လေအဲ့ဒါတော်တော်အားဝစကောင်းတယ်အဲ့လိုပဲပေါ့ဒကာကြီးတွေဘက်ကတာဝန်ကြည်တဲ့ခါကျတော့ဒကမာကြီးတွေဘက်ကလည်းပဲအပြည့်အဝတာဝန်ကြည်တာပေါ့နော်ဦးဇင်းတို့ရှိသေးတယ်နည်းနည်းလေးဘုဒ္ဓတတ်စီအောင်ပြောပြလိုက်စစ်မိုင်ဘက်မှာနာမည်တော့ထုံးမပြောတော့ဘူးဒကာကြီးကဥပဒေတထေးချမ်းလည်းချမ်းသာတယ်ရူပါလည်းဖြောင်းတယ်သူအပြင်မှာရှုပ်တယ်အပြင်မှာရှုပ်ပြီးတော့အိမ်ပြန်လာလို့ရှိရင်လည်းပူညံနည်းနည်းလုတ်တယ်ပြောတယ်အဲ့တော့သူတက္ကမဦးစင်းကိုပြောတယ်အပြင်မှာဘလောက်ပဲရှုပ်အိမ်မှာပြဿနာတွေတဲမလာဘူးနော်အဲ့မှာဦးစင်းကိုတခါတလေကြတော့ငိုးမှုဆောက်တယ်လေအခုကတော့အကုန်လုံးတော့ဦးစင်းကပြောတော့ပြောတာလည်းရှိသေးတယ်ဒါပေမဲ့ခုကဘူရီကိုဖမ်းထားတဲ့ခါကျတော့ကြာကြားသွားလို့ရှိရင်သူတို့တင်များကြီးတစ်ခုဖြစ်မှာဆိုတော့ပြောစရာလည်းကြံသေးတယ်မပြောတော့ပါဘူးတရားထားတော့အဲ့ဒါမျိုးတွေကရက်ကွက်ချက်တော့တော်တော်များပါတယ်ဒါတော့ဦးဇင်းတို့ဒါတရားမဟောသေးဘူးကြိုတင်မေတော်ကြီးရဲ့ဒါအပြန်အလှန်တာဝန်ကြည်တာလေးကိုကြံတဲ့ပုဂ္ဂိုလ်တွေလည်းနီးယူရအောင်ဆိုပြီးတော့ဦးဇင်းကပြောပြပေးကြည့်မယ်ဖြစ်ပါတယ်အခုတရားရဲ့ခေါင်းစဉ်လေးကိုပြန်ကြည့်လိုက်အောင်ဗါတယ်လေအစဉ်စဉ်ဖြစ်ပါစေတဲ့ဦးဇင်းတို့ပြိတ္တာစဉ်းစားကြည့်လောကမှာအရွယ်အမျိုးမျိုးမရှိဘူးလားရှိတယ်အသက်ငယ်ချိန်မှလည်းပဲအစဉ်စဉ်ဖြစ်နေဖို့မလိုဘူးလားအိုးလာတဲ့ခါမှလည်းပဲအိုးချိန်မှလည်းပဲအစဉ်စဉ်ဖြစ်နေဖို့မလိုဘူးလားနည်းနည်းလေးနားလာတဲ့ခါမှလည်းပဲနားချိန်မှလည်းပဲအစဉ်စဉ်ဖြစ်နေဖို့မလိုဘူးလားလိုအပ်ပါတယ်ဦးဇင်းတို့ပြိတ္တာနော်
ဒါကြောင့်မလို့ဒီနေ့တော့ဦးဇင်းကဒါလေးကိုအကျဉ်းချက်ပြီးတော့ဒါလေးကိုပြောပြပေးဖို့ဖြစ်ပါတယ်ဒါဦးဇင်းတို့လည်းပဲအဲ့ဒါလေးကို60နဲ့ကတ်လာတဲ့ခါကျတော့အစစ်အစစ်ပြုတ်ဖို့အတွက်ပြင်းနေရတယ်ပေါ့လားဟုတ်လားဒီတော့နေချိန်မှလည်းပဲအစစ်အစစ်ပြုတ်ဖို့အရေးကြီးတယ်ဘယ်ချိန်လဲအသက်ငယ်တဲ့အချိန်မှလည်းပဲအစစ်အစစ်ဖြစ်တယ်အသက်ငယ်တဲ့အချိန်မှာအစစ်အစစ်ဖြစ်ဖို့ဆိုရင်ဦးဇင်းကတတ်မှတ်ကြတာအချက်နဲ့ချက်ရှိတယ်နှလုံးသားလည်းလှရမယ်ပညာလည်းတိုက်ရပြောကြည့်ပါဦးထပ်ပြောကြည့်ပါဦးဟုတ်ပြီနှလုံးသားလေးလှမှပညာလေးတက်မှဦးဇင်းတို့ပိဋကအသက်ငယ်ချိန်မှာစီးပွားရေးပဲလုပ်နိုင်ငံရေးပဲလုပ်လူမှုရေးပဲလုပ်အဆင်မပြေဘူးလားပြေတယ်နော်ဦးဇင်းတို့ပိဋကနှလုံးသားလှဖို့အတွက်ကိုဦးဇင်းကအချက်5ချက်တတ်မှာတီလာမေတ္တာကရုဏာမုဒိတာဥပေက္ခာပြောကြည့်ပါဦးတီလာမေတ္တာကရုဏာမုဒိတာဥပေက္ခာဟုတ်ပြီအလုံး5ချက်ကိုကျင့်တီလာဦးဇင်းတို့ပြိတ္တာကိုကျင့်တီလာနဲ့ပတ်သက်ပြီးတော့ဦးဇင်းတို့မြတ်စွာဘုရားပြောတဲ့စကားတွေကတူတူလေးပဲတီလံယာဝစရာတာရူတီလံကိုကျင့်တီလာသည်ယာဝစရာဥဒိတိုင်အောင်တာတုကောင်းပါလေဦးဇင်းတို့ပြိတ္တာကိုကျင့်တီလာသည်ဥဒိတိုင်အောင်မကောင်းဘူးလားဒါပါတော့အသက်ငယ်တဲ့အချိန်မှာကိုယ့်ရဲ့သားလေးပဲဖြစ်ဖြစ်သမီးလေးပဲဖြစ်ဖြစ်ငါတို့သားလေးရစိတ်ချရတယ်ငါတို့သမီးလေးရစိတ်ချရတယ်ဆိုရင်ဘယ်နေရာပဲလွတ်အဆင်မပြေဘူးလားပြေတယ်နော်ဘယ်လိုပြိတ္တာဝန်တန်းလောကမှာလည်းပဲတူတူပဲပေါ့နော်ဝန်တန်းလုပ်နေတဲ့ခါမှာအထက်ကလူကြီးတွေကနေပြီးတော့ဒီပုဂ္ဂိုလ်ပါပြီစိတ်ချရတယ်ဆိုတဲ့လူကြီးတစ်ယောက်ရဲ့ပတ်ချက်ရပြီဆိုရင်သူ့အတွက်အဆင်မပြေဘူးလားဒါနာမည်ကောင်းလက်မှတ်ပဲဘုရားတို့ပြတာနော်ဒါကြောင့်မြတ်စွာဘုရားကတီလံယာဝဇရာတာရူတဲ့ကိုจิตတီလာသည်အိုဒီတိုင်အောင်ကောင်းပါလေနည်းနည်းလေးချက်ပြောမယ်ဆိုလို့ရှိရင်တော့တီလံကိုจิตတီလာသည်ယာဝမရဏတိတိတိုင်အောင်မကောင်းဘူးလားစဉ်းစားကြည့်ဘုရားတို့ပြတာနော်နောက်ဆုံးချွတ်တဲ့ဝင်တဲ့ချုပ်ခံဒီချိန်သေးကြည့်ပေါ့နော်အဲ့ဒါကိုယ့်ရဲ့အတိတ်ကိုပဲကြည့်အနာဂတ်ကိုပဲပြောကိုจิตတိလာကောင်းတဲ့ပုဂ္ဂိုလ်ဟာအတိတ်ကိုကြည့်လိုက်ပြန်တော့လည်းပဲနောင်တရရရှိပါမလားမရှိဘူးအနာဂတ်ကိုပြောလိုက်ပြန်တော့လည်းကိုจิตတိလာတွေပြည့်စုံနေတဲ့အတွက်ကြောင့်ငါရဲ့အနာဂတ်တန္တရာသည်ငရေတိရစ္ဆာန်ပြိတ္တာသူတကယ်လို့ခေါ်တဲ့အပေလေးဖို့ကိုမကြောက်ရောက်ရပဲနဲ့လူပြည်နတ်ပြည်မှာပဲကျင့်လည်ပြီးတော့ပါရမီပြည့်တဲ့တနေ့မှာနိဗ္ဗာန်ရွှေပြည်ကြီးကိုဝင်ဆိုင်ရမယ်ဆိုတော့ကိုจิตတိလာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဒီအတိတ်ကိုပဲကြည့်အနာဂတ်ကိုပဲပြောအဆင်မပြေဘူးလားပြေပါတယ်ဘုရားတို့ပြိတ္တာကိုจิตတိလာအဲ့ဒါနော်နောက်တစ်ချက်ကဘာလဲဆိုတော့မေတ္တာဆိုတာကကောင်းခွက်ကိုရှာမေတ္တာပြောကြည့်ပါဦးအဲ့ဒါနော်မိမိတို့ရဲ့နှလုံးသားလေးထဲမှာမေတ္တာလေးနဲ့ချုပ်ပွမ်းထားနိုင်တယ်ဆိုရင်ဘုရားတို့ပိဋကမိမိရောမအေးချမ်းဘူးလားအေးချမ်းတယ်ပေါ့နော်မိမိလည်းအေးချမ်းတယ်မိမိပတ်ဝန်းကျင်ရောမအေးချမ်းဘူးလားအေးချမ်းပါလေဘုရားတို့မေတော်ကြီးတော်ဆန်းတယ်ဒကာကြီးကတော့ဦးဇင်းကဒကာကြီးကိုကောင်းကောင်းမှတ်မိတယ်မေတော်ကြီးတော်ဆန်းနေရတော့မေတ္တာနဲ့ပတ်သက်လာလို့ဆိုလို့ရှိရင်ဓမ္မတန်အာဝဇ္ဇံကောင်းပါလေအဲ့ဒါနော်မေတ္တာအပြည့်ပြည့်တယ်မေတော်ကြီးကအဲ့ဒါသူနဲ့ပတ်သက်တဲ့သာသမီတွေပေါ်မှာလည်းပဲမေတ္တာတွေအပြည့်ပြည့်တယ်သူနဲ့ပတ်သက်တဲ့ပတ်ဝန်းကျင်ပေါ်မှာလည်းပဲမေတ္တာတွေအပြည့်ပြည့်တယ်နောက်သူကိုးကွယ်တဲ့ဘုန်းကြီးတွေပေါ်မှာလည်းပဲမေတ္တာတွေအပြည့်ပြည့်ပါတယ်ဦးဇင်းကမေတော်ကြီးကိုတောက်ပြောတာလည်းမဟုတ်ကျန်တဲ့ပုဂ္ဂိုလ်တွေကနေယူဖို့တော်တော်ကောင်းတယ်ဦးဇင်းကဘေးကနေစဉ်းစားတယ်အဲ့ဒါဒီလိုမေတော်ကြီးရဲ့သာသမီဖြစ်ခွင့်ရခြင်းသာသမီဖြစ်ခွင့်ရခြင်းရတယ်အလွန်ပတန်မှကုသိုလ်ကံကြီးထူပါလားနော်အဲ့ဒါတက္ကကြီးကြလို့လည်းတက္ကကြီးပေါ့နော်ထ
ကုလိုမေတ္တာတရားကြီးမားတဲ့မေတော်ကြီးရဲ့တကားကြီးဖြစ်ခွင့်ရခြင်းမေတ္တာတရားကြီးမားတဲ့မေတော်ကြီးရဲ့သာသမီဖြစ်ခွင့်ရခြင်းဦးဇင်းတို့စိတ်ထဲမှာတော့ဘယ်လိုခံစားရလဲမေတ္တာတရားကြီးမားတဲ့မေတော်ကြီးရဲ့ဦးစီးဖြစ်ခွင့်ရခြင်းပေါ့စိတ်ထဲမှာဦးဇင်းတို့အဲ့လိုခံစားရကြည်ကြည်နက်နက်ကိုခံစားရဒီနေ့တော့မှပဲအမေရိကဦးဇင်းတွေရောက်တာဆရာတော်ဥပစာဆရာတော်ဥပစာလည်းဦးဇင်းပြောပါတယ်အဲ့ဒါဦးဇင်းကငကိုတော့မေတော်ကြီးနဲ့မသိပါဘူးဆရာတော်ဥပစာနဲ့ပဲသိတာဆရာတော်ဥပစာကအမေရိကရောက်လာတဲ့အခါမေတော်ကြီးကဆွန့်ကတ်တဲ့အခါကျတော့ဆရာတော်ဥပစာနဲ့ဆရာတော်တရားလေးချီးမြှင့်ပေးပါလို့ပြောဦးဇင်းကလည်းတရားလေးအိမ်မှာချီးမြှင့်လိုက်တဲ့အခါကျတော့အဲ့မှာမေတော်ကြီးနဲ့သိသွားတော့စသိပါအဲ့တော့အမေရိကမှာနေတဲ့ဆရာတော်ဥပစာဒါမိတ်ဆက်ပေးတာပါအဲ့ဒါသူ့လည်းဦးဇင်းပြောပါတယ်မင်းလည်းကျေးဇူးတင်ပါတယ်ကွာလို့လွန်မတန်မေတ္တာတရားကြီးမားတဲ့မေတော်ကြီးနဲ့ငါ့ကိုမိတ်ဆက်ပေးတဲ့အတွက်ကြောင့်မင်းငါကျေးဇူးတင်ပါတယ်ဒါမှမဟုတ်ဦးဇင်းတို့ပြိတ္တာမေတ္တာတရားကအလွန်မတန်ကိုအရေးကြီးပါတယ်အဲ့ဒါနော်မိမိတို့ရဲ့နှလုံးသားထဲမှာမေတ္တာဓာတ်တွေထုံပွားထားပြီဆိုရင်မိမိလည်းအေးချမ်းတယ်မိမိပတ်ဝန်းကျင်ရောမအေးချမ်းဘူးလားအေးချမ်းတယ်နော်ခုကကြည့်တယ်မှာဦးဇင်းတို့ပြိတ္တာမေတ္တာတရားအားကြီးတဲ့ပုဂ္ဂိုလ်တွေကနည်းသလားများသလားနည်းတယ်မြတ်စွာဘုရားကဒေါသအားကြီးတဲ့လူတွေများတယ်အဲ့ဒါနော်ဘာမှမဟုတ်တဲ့အကြောင်းအရာလေးနဲ့တယောက်နဲ့တယောက်ရိုက်ကြနှက်ကြတက်ကြဖြတ်ကြတယ်မများဘူးလားများတယ်နော်ဦးဇင်းတို့ပြိတ္တာဒါကြောင့်မလို့ဘာပဲဖြစ်ဖြစ်အဲ့ဒါမေတ္တာတရားကိုလေ့ကျင့်ထားဖို့မကောင်းဘူးလားကောင်းပါတယ်နောက်တစ်ခါကရုဏာဦးဇင်းတို့ပြိတ္တာကရုဏာဆိုတာကမိမိတို့အောက်ကံအားဉာဏ်အားနေတဲ့လူမျိုးတွေရောမရှိဘူးလားကံအားဉာဏ်အားနေတဲ့ပုဂ္ဂိုလ်တွေရဲ့အပေါ်မှာလည်းပဲတတ်တဲ့တရားကရုဏာလေးထားပြီးတော့ဆောင်ရွက်ပေးဖို့မလိုဘူးလားလိုအပ်ပါတယ်ကရုဏာနောက်ကဘာလဲဆိုမုဒိတာဆိုတာကမိမိတို့တဲ့ယာဒူးတို့စီစေတို့ပညာတို့အားကြီးတဲ့လူမျိုးတွေရောမရှိတတ်ဘူးလားရှိတတ်တယ်ပေါ့နော်သူတို့ရဲ့အပေါ်မှာလည်းပဲညတော့ပဲတော့ဦးဇင်းတို့ပြည်တာဖြစ်တတ်တာကကိုယ်တက်တာမနာလိုဘူးဆိုတဲ့တိုင်ကိုယ်တက်ယာဒူးကြည်လာပြီကိုယ်တဲ့ပညာတွေတက်လာပြီဆိုရင်မုရိဒပဋ္ဌာန်းနဲ့ပဲအိဒ္ဓပစ္စရိယတွေဘဝင်တတ်ဘူးလားဝင်တတ်တယ်နော်ဦးဇင်းတို့ပြည်တာအိဒ္ဓပစ္စရိယတော်တော်ဆိုးတယ်မာဇီဆရာတော်ဘုရားကြီးကအရင်တော့ကသူ့ရဲ့ဂိတ္တဟောမှာရေးထားတာရှိတယ်မနာလိုကင်းဝိတုရှင်လက်ငင်းချမ်းသာရကြပြီပြောကြည့်ပါဦးမနာလိုကင်းဟုတ်တယ်ဦးဇင်းတို့ပြောတာလက်ငင်းချမ်းသာတဲ့ပုဂ္ဂိုလ်တွေ့လာပြီဆိုရင်သူတို့ရဲ့ကံဉာဏ်ဝိရိယကြောင့်ချမ်းသာကြတာတိုးတက်ပြီးတော့ချမ်းသာကြပါစေမကောင်းဘူးလားဒါတို့ကြီးတဲ့ပုဂ္ဂိုလ်နဲ့တွေ့တဲ့ခါကျတော့လည်းပဲသူတို့ရဲ့ကံဉာဏ်ဝိရိယကြောင့်ဓာတုတွေကြီးကြတာတိုးတက်ပြီးတော့ကြီးနိုင်ကြပါစေမကောင်းဘူးလားကောင်းတာပေါ့နော်အဲ့ဒီလိုကိုပဲနဲ့အဲ့ဒါကိုယ်တဲ့ဓာတုကြီးရင်လည်းပဲမနာလိုဖြစ်ကိုယ်တဲ့ပညာတွေတက်ရင်လည်းမနာလိုဖြစ်ဆိုရှင်ပြပါမလားဟိုဘက်ကလူကဘာမှမသိဘူးကိုယ်ရင်ထဲမှာတော့ပူးမနေဘူးလားပူးနေတယ်နော်ဣဒ္ဓပစ္စယပူးနေတာဦးဇင်းတို့ပြိတ္တာနော်ဒါကြောင့်မလို့ဘုရားရှင်ကိုယ်တော်မြတ်ကြီးကမုဒိတာထားပါဦးဇင်းတို့ပြိတ္တာနော်နောက်တစ်ချက်ကဘာလဲဆိုဥပ္ပခာဆိုတာအစွန်းတစ်ဖက်ကိုရှောင်ရတာနော်ချစ်ချင်းအစွန်းနဲ့မုန်းချင်းအစွန်းလောကမှာစကားရှိတယ်အချစ်မှာမျက်စိမရှိဘူးတဲ့ဦးဇင်းတို့ပြိတ္တာအချစ်မှာမျက်စိမရှိသလိုအမုန်းမှာရောမျက်စိရှိပါမလားမရှိဘူးလူတယောက်ကမုန်းပြီဆိုလို့ရှိရင်လည်းပဲဒီပုဂ္ဂိုလ်ငါဘယ်လိုတောက်ဖြုတ်ရမလဲပေါ့နော်အဲ့ဒီလိုစဉ်းစားတာတွေမရှိဘူးလားရှိတယ်ဒါမလို့အဲ့ဒါအချစ်မှာမျက်စိမရှိသလိုအမုန်းမှာလည်းမျက်စိမရှိတဲ့အတွက်ကြောင့်ချစ်ချင်းအစွန်းနဲ့မုန်းချင်းအစွန်းကိုရှောင်ပြီးတော့ဥပ္ပခါလေးနဲ့နေနိုင်ရင်မကောင်းဘူးလားကောင်းပါတယ်ဒါမလို့ဦးဇင်းတို့ပိဋကစောစောဦးဇင်းပြောတယ်
내래 책만에 신의 빛이 보도했으니 날롱다래 라메 비냐래 따야메 바네래 허비 날롱다 라야메 소로 소라구지 책하게 뼈비다비 진족 앞에 봐နောက်ဆက်ရနေတဲ့ရှိနေတဲ့အတွက်ကြောင့်ဦးဇင်းကဒီလောက်ပဲကျင့်ကြံပြောထားတာအဲ့ဒါတီလာမေတ္တာကရုဏာမုဒိတာဥပ္ပက္ခဟုတ်ပြီမေတ္တာကရုဏာမုဒိတာဥပ္ပက္ခ၄ပါးကိုဦးဇင်းတို့စာပြရဗျမ္မဝိဟာရ၄ပါးပြောကြည့်ပါဦးဗျမ္မဝိဟာရဗျမ္မဝိဟာရဆိုတဲ့ပါဠိကိုအဓိပ္ပာယ်ဖွင့်မယ်ဆိုနှစ်ချက်ဖွင့်လို့ရတယ်ဗျမ္မာဝိဟာရမိမိတို့ရဲ့နှလုံးသားထဲမှာမေတ္တာတို့ကရုဏာတို့မုဒိတာတို့ဥပ္ပခါတို့အပြည့်ချက်ထားတယ်ချက်ထားနိုင်တယ်ဆိုရင်အဲ့ဒါနော်ဒီပုဂ္ဂိုလ်ဟာသူ့ရဲ့နေထိုင်ခြင်းကဘလို့နေထိုင်ခြင်းလဲဆိုရင်မြင့်မြတ်သောနေထိုင်ခြင်းတဲ့ပြောကြည့်ပါဦးဒါဗျမ္မာတရာမြင့်မြတ်ခြင်းဆိုတဲ့အ내ကိုခေါ်တယ်တနည်းအားဖြင့်ပြောမယ်ဆိုရင်မိမိတို့ရဲ့နှလုံးသားထဲမှာကိုကျင့်သီလကိုအခြေခံတဲ့မေတ္တာတို့ကရုဏာတို့မုဒိတာတို့ဥပ္ပခါတို့ကိုအပြည့်ထည့်ထားမယ်ဆိုရင်တနည်းအားဖြင့်ပြောမယ်ဆိုရင်ဗျမ္မာနဲ့တူသောနေခြင်းမှာဘာလဲလဲလူတော့လူပဲပေါ့ဗျာဒါပေမဲ့လို့သူ့ရဲ့နှလုံးသားထဲမှာမေတ္တာတွေကရုဏာတွေမုဒိတာတွေအပြည့်ထည့်ထားတဲ့အတွက်ကြောင့်သူ့ရဲ့နေခြင်းဒီဘာနဲ့တူသောနေခြင်းလဲဗျမ္မာနဲ့တူသောနေခြင်းဆိုတော့မကောင်းဘူးလားကောင်းတယ်ပေါ့နော်ဒါကြောင့်မလို့ဦးဇင်းတို့ပိဋကအနေနဲ့ဒီဗျမ္မာဝိဟာရတရား၄ပါးဖြစ်တဲ့ကိုကျင့်သီလကိုအခြေခံတဲ့မေတ္တာတွေကရုဏာတွေမုဒိတာတွေဥပ္ပခါတွေကိုလေ့ကျင့်ထားဖို့မကောင်းဘူးလားကောင်းပါတယ်အဲ့ဒီလိုဆိုရင်မိမိတို့ရဲ့နေထိုင်ခြင်းဒီမြင့်မြတ်သောနေထိုင်ခြင်းတနည်းအားဖြင့်ဗျမ္မာနဲ့တူသောနေထိုင်ခြင်းဆိုတော့မကောင်းဘူးလားကောင်းပါတယ်ဦးဇင်းတို့ပြိတ္တာနော်ဒါနှလုံးသားသတ်ဖို့အတွက်နောက်တစ်ချက်ကတော့ပညာနဲ့တတ်ဖို့မလိုဘူးလားလို့တယ်နော်ဦးဇင်းတို့ပြိတ္တာနော်လိုအပ်ပါတယ်ဦးဇင်းတို့ပြိတ္တာကြည်စံအခုဦးဇင်းတို့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ကြီးဂျပန်ကိုမသွားဘူးလားဂျပန်ကိုသွားတယ်ပေါ့နော်ပညာတွေမတတ်ဘူးလားပညာတွေတတ်တဲ့ခါကျတော့ဦးဇင်းတို့ပြိတ္တာဘယ်နိုင်ငံပဲသွားအောက်ကြနောက်ကြရှိပါမလားရှိဘူးဒါကြောင့်မို့ဦးဇင်းတို့ပြိတ္တာမြင့်မြတ်တဲ့လူသားမှန်ရင်နှလုံးသားလေးလှဖို့ပညာလည်းတတ်ဖို့မလိုဘူးလားလိုအပ်ပါတယ်အဲ့ဒီချက်ကလေးကိုမှတ်ထားပြပါအဲ့ဒါနော်ပြန်ပြောပါအောင်ဗါတယ်လေနှလုံးသားလေးလှရမယ်ပညာလေးတတ်ရမယ်ပြောကြည့်ပါဦးကျွန်တော်ပြတာနော်အခု2010ရောက်တယ်ရုပ်ောက်ပဲရှိဘူးလားရုပ်ောက်ပဲမိမိတို့ကဘဲထက်ပဲဆိုလို့ဦးဇင်းတို့ကဘဲပါတီကိုဘဲထက်လို့တော့အဲ့လိုပုဂ္ဂလဒိဋ္ဌာန်နေနဲ့မပြောပါဘူးကိုထက်ပဲပုဂ္ဂိုလ်ကဒီအချက်တစ်ချက်နဲ့ရွေးဖို့မသိဘူးလားနှလုံးသားလည်းပညာလည်းအဲ့ဒါအရေးမကြီးဘူးလားအရေးကြီးတယ်တော့ဦးဇင်းတို့ပြတာလူတယောက်ကစဉ်းစားကြည့်ဦးဇင်းတို့ပြတာနှလုံးသားလေးလှတယ်ပညာလေးတက်တယ်ဆိုရင်ဒီပုဂ္ဂိုလ်ကသူ့ရဲ့ကောင်းကျိုးအတွက်သူမဆောင်ရွက်နိုင်ဘူးလားသူ့မိသားစုရဲ့ကောင်းကျိုးအတွက်ကောဆောင်ရွက်နိုင်တာပေါ့သူကိုယ်ကိုယ်ရဲ့သာသနာတော်ကြီးအတွက်ကောဆောင်ရွက်နိုင်တာသူနေတဲ့နိုင်ငံတော်ကြီးအတွက်ကောဆောင်ရွက်နိုင်ပါတယ်ဦးဇင်းတို့မြန်မာနိုင်ငံတော်ကြီးမှာအထူးအဖြင့်တော့နှလုံးသားလှတဲ့ပညာရှိမျိုးတွေများများကြီးမလိုအပ်ဘူးလားလိုအပ်ပါတယ်ယနေ့သာသနာတကာကြီးဥပ္ပဝိဆန်းနေတဲ့ကနှလုံးသားလည်းလှတယ်ပညာလည်းတက်တယ်အဲ့ဒီလိုပုဂ္ဂိုလ်ရဲ့ခေါင်းဆောင်မှုကိုရထားတဲ့ခါကျတော့ကျန်တဲ့သာသမီတွေအကုန်လုံးကလည်းပဲနှလုံးသားလည်းလှတယ်ပညာလည်းတက်တယ်ဆိုတော့မကောင်းဘူးလားကောင်းပါတယ်ဦးဇင်းတို့ပြိတ္တာအဲ့တော့ငယ်ရွယ်နေတဲ့အချိန်မှာဒီအချက်တစ်ချက်နဲ့ပြည့်စုံတဲ့ပြည့်စုံတဲ့အောင်ကြိုးစားမယ်ဆိုရင်စောစောကဦးဇင်းပြောတယ်အတ္တထစရိယမိမိတို့ရဲ့ကောင်းကျိုးတွေရောမဆောင်ရွက်နိုင်ဘူးလားညာတ္တစရိယမိဘဆွေမျိုးတွေရဲ့ကောင်းကျိုးကိုမဆောင်ရွက်နိုင်ဘူးလား
Lokata Sriya, tu Kugwere Tadana Doji, Congo, Congo, tu Nire Nengan Doji, Congo, Songan Nemula, Songan Nemare, Tajamalo Uzeno Pinda, Nelunga de Labu, Pina de Tapu, Mimiru Kaunema, a picture of Lula, Doabare, Uzeno Pinda, no? At all, a tank Nejima, a sinnet Chinibusuin. Teacher the channel, please only Lula. Do a pare. Teacher the general, please only the swing. Tibogo Begado, when I was in Bodrobe. Zaya died, sing in Chimney. Penny Vare, not just Sicilia. Was it a beta? A deck kind Suraga. Was it a beta? Tija Nimala, Pyong Nimala. At the Yala, Maconese, she said, Guze, Sadi, the Gila. Gila, Cajaro, who's no beta. I Gile Chimalebe, Ure Chimalebe, a significant of Blula. To what they have, beta, no? Ura never did, no Yosa, Venus, and the Bushi. Upe, Ujue, Sarah. Yogi Sarida, State Bichina, Sarah Zaga, Yanta, Yosia, Tauja, Sarah Uti, Tauja Daria, not of the Zakata. I don't know. Upe ne Ujue, little bit the other two mother. Panabale Upe Suraga, I don't know. At the Gila Kajaro, seizing Osagale, Bishi, Pignari Gale, Bishi, a deep Pigna, that Pignari, Bishisro, Tugo Blue. Opere, allo poco zero, Tadmia Sapa Payula, Pay Judge, no? Ujue Suraga, seizing Usariale, Shide, with an opita, Timpina, Tapinari, Shide, so Babian, Ujue Pinibu Blula, Ujue Pinibu Jaka, Sozoa Uzim Fiore, a then Hejima, Nalundangale, Jame, Pina, but Tabusu, Ujue people, Levama. Mulubu, the Uzino Beroi, Yosan Negaro, Arano, who attack a concept Jodi Jayan, Arano, Pama, Luli Dimisiba, Rata the Miria Leve, Ara, Kadima, the Bibid and Passage, and the Kali, the Princess Gabion, the Bia and Jova, the Amidin of a Genius, Arali, a Gonoa, Tadmiri, the Media, Beroi, the Genius, no, Ara. Ujue Pinna. Double was in a big dial, Tonema Cheta, the Mula. The Chujaro, Upe Suraga, the Kanlima, was in a big Araburi, to remember Driva. At the Gila de Kajaro. Alano, so that was in Godrobe. A deep pina, that pinaria leve, Pamam Si. Seizing Osale, the season of Revamla. Mlevu, Ado was in a big Piazzi Guromedica, Binato Sarada Bomi Zaranatido Tadoware Tatowarena Sarada Ujin the Bodiashi Zaranatido Ujin the Bodiago, Menosane Did the Bodiali bring them this out of Japan? Macbeth says I'm singing Biva. Was it no Bina? See, I don't Gila, to the Boja. Negero, the Lumabe within the Juja Shia. I mean, but the Gila, who was no Bina. At the Gila, was no Bina, a single Chinibu Joga. Negero, a local Rebama. Malawu was no Bina, no, a then very cheap, and since I thought. Naru at the Gila, Alo a single Chinibu. At then very cheap, Juza, Atobo, Dimula. So that was in Bodro. Ujue Pinibu, Yibula Yijibare, and a Sulaba, Uyami Bay Maladi Myodui Singimba Sojibao. Hobby, Plaziboro Bedita, Ujin the Bodiago, Lily and the Senzan Cinema.
Nabatika, Sinjia, Sinjin Biro, Uzeno Pita, a Sinjin Pidavo, Lola. Haro, a big Gila, Conese, Sisse, Goze, Sati, Gila, Kama, Uzeno Pita, Siwa Yiria Lebe, Baloneno. I teach Jama, Uzeno Pita, Siwa Lulu, Simbiva Omla, Mapiro, the Yaga Asa, Uzeno Pita, Ajuma de Juzavo, Rebamla. Malero, at the Giza, we're going to be that Tetsan, Silo. Najamlo, we're going to be that. At then there, China, Bido, Judy Bido, Soviet Tabo, Dimula, Demare, Arano, Soleba, Uyami, Parami, Nadi Pima Dendomi, Uyami, Parami. Nadi Pima Denomi Mobilima, Bimiro in a Lotin Lutate, Logi Kisa, Logutara Kisa, Judy Bido, Soviet Tame, Sui, Urechi Malebe, Sinin Timula, Puzia Sibamla, Siwa Yugale, Puzia Messi, Tadami Drago, Puzia Siba Omla, Messido, and O.J. Malebe, a Sinin Pio. Lotabo, Dimula, Adamlo, Zenopita, Ura never the Vido, Caesar Cinema, Caesar previous Rosi, a Caesar Pia on the Soviet Tabo, Dimula, Demare, Zenopita, Chap. Not just said Zenopita, at that kind of ya, Zadilo Kore, but even the Majala, Sui. Kandaya the Bawa Ayaga Sara Ume Piadi Name Blaula I Naji Malebe a single finable Blula Load it Piazi Goromegina Tadowa and Tadowania Piadi Jabo Piadi Nadi Piadi Jabo Najin the body Ashire Piadi Nadido Najin the body Munosane Did the body Alibu Bring the prison work together. Maybe Caesar singing Biva. Hold it. But a man singer, Caesar Yabe, Dudia, Caesar P. Baloame, a single feet have of Lula. Do I dare with no bringa, no? Tajamlo was no bringa. Naji so gene put the biro. Da Uzin Soviet Halali, Uzin Caesar Halali, and then a job of Biva. Uziano, Nabatini, so that was in Jordan. Sadino called a Blitani Majala, Sumi, Zara Ume Pianina, did the body Yaga. I don't, Senagina, Uzeno Pintan Debe, Dinaji Sojigo, Uzeno Pita, Twitching to Shibamba, Duma Twitching, Nana Goma, Hobby. But Twitchy was so with Belule, Song Yababa, Song Lumia, you're going to be that, no? Ditabanana, Duba Song. Koga, Kuduga, Agame Sui, Nene Tui. Arano, Nene Tuida, Yamia Tuida, Opauna, Quara, no? The number of T was in a pita. Uzia Sedara. Not just soon after the Lalusi. But Nega, Mana Agua, Kayusabo Blula, Luate, no? Mana Agua, Kayusaka, Little Bamazagasi, Kakwe Budi, Kuda Tite Koi, Yojibao. Then the Viado, Judy Biro, Kakwe Tabo, Dimula, Tena, no? Zenopita, Soundina, Sound, Lodina, Low, Hodemula. Something not a song, looking at a logo blue. Shall we eat down there? Number two, the Yaba. Sinijoga took us out from that door in a Sagan in a Piopita. Piopita Gana. Sial, Zia Jamba in the Butter, don't get that much higher. And Sian in the Arabic, since I be one, or Zia Piopia. Pioma components, Sial, Zia, number 10 in Yara. Something that sounded. I don't know. Something that sounded Sulaga.
ကိုခန္ဓာကိုယ်နဲ့ကိုကျမ်းမာရေးကိုချိကြိုက်တဲ့စာအာဟာရတွေလည်းရှောင်ဖို့မသိဘူးလားတင့်တယ်ပေါ့နော်မတော်ကြီးဒေါ်ဆတ်မဲ့မိသားစုကတော့တော်တော်ကံကောင်းပါလားမတော်ကြီးကအစာအသောက်ဆိုလို့ရှိရင်အရန်ဂယုစိုက်တယ်ဂယုစိုက်တဲ့အခါကျတော့ဦးဇင်းတို့ပိဋကကျန်တဲ့သားသမီးတွေနေရတာအဲ့ဒါတကယ့်ကိုစုကြည်လက်ကြည်ကြတယ်အဲ့ဒါပေါ့နော်အဲ့ဒါဦးဇင်းတို့လည်းပဲတခါတလေမှာစွန်းစားကိုးစားကြွတဲ့အခါမှာစိတ်ထဲမှာတခါတလေမှာထိတ်ပြီးတော့စားရတယ်ဖုံးရတဲ့အိတ်ကြီးစီးတက်တယ်စိတ်ထဲမှာတမျိုးကြီးပေါ့တခါတလေမေတော်ကြီးအိတ်ကိုကြွပြီးဆိုလို့ရှိရင်ဦးဇင်းတို့ဘယ်တော့မှမထင်ဘူးမေတော်ကြီးကကော်ဖီဆိုလို့ရှိရင်ခြိုက်တယ်တခြားဟင်းတွေလည်းအဲ့လိုပဲမေတော်ကြီးကတ်တာတန်ကြတော့ဦးဇင်းစိတ်ထဲမှာရေကြီးတန်တရားဘာမှမရှိပဲနဲ့ဖုတ်ပေးရဲတယ်ပေါ့နော်အဲ့ဒါဦးဇင်းကြောက်ပါဆိုလို့ရှိရင်ဦးဇင်းပြောတာအဲ့လိုပေါ့နော်စီတွေကိုလျှော့ပြီးတော့သုံးဖို့ဦးဇင်းတို့မြန်မာလူမျိုးတော်တော်များများကစီပြန်ဆိုတာကြီးကိုတော်တော်များများသဘောကျကြတယ်ဦးဇင်းတို့ပြတာနော်စီပြန်ကြီးကဒီခေတ်မှာခစ်ရှိသေးရလားမရှိတော့ဘူးစီတွေတိတ်မထင်တော့နောက်တော့ကငန်နဲ့အစားစားပေါ့နော်အဲ့တော့ဦးဇင်းကနံပါတ်1စောင့်တဲ့တာစောင့်နံပါတ်2ကလှုပ်တဲ့တာလည်းလှုပ်တဲ့တာဆိုတာကဦးဇင်းကကျမ်းမာရေးသိကျင်တဲ့တစ်ခုကိုယောဂသိကျင်တယ်အဲ့ဒါလေးလည်းဦးဇင်းမှတ်မှန်ကျင့်နံပါတ်2နံပါတ်3ကတရားလည်းမှတ်မှန်ချက်အဲ့ဒါနော်တရားထိုင်တာကဦးဇင်းတို့ပြိတ္တာနိဗ္ဗာန်ဆိုတာကိုအတာထားလိုက်အဲ့ဒါနော်တရားထိုင်တော့စိတ်မကြည့်ဘူးလားစိတ်မကြည့်စိတ်ကြည့်တော့ရုပ်တွေရောမကြည့်ဘူးလားစိတ်ကိုရုပ်ကိုကြည့်တယ်ဆိုရင်ကျမ်းမာရေးအတွက်အထောက်အကူမပေးဘူးလားပေးတယ်တော့ဦးဇင်းတို့ပြိတ္တာဒါကြောင့်မလို့ဦးဇင်းတို့ပြိတ္တာတရားကိုမဖြစ်မနေထိုင်ဖို့ရောလေ့ကျင့်ထားဖို့မသိဘူးလားသိတယ်နော်ဦးဇင်းက58တာ56လောက်ကစပြီးတော့ဦးဇင်းကအဲ့ဒါတွေကြည့်ပြသွားဘိုးရင်တော့ခက်ချင်းချင်းပြောရမယ်ဆိုလို့ရှိရင်ထိုင်တဲ့ခါလဲထိုင်ပြတယ်မထိုင်တဲ့ခါလဲမထိုင်ပြဖို့အဲ့56လောက်ကစပြီးတရားမထိုင်ရရင်နေနိုင်မှုဖြစ်သွားတယ်ခက်ချင်းချင်းပြောရင်တရားကိုဆွဲသွားတယ်အဲ့ဒါနဲ့ဦးဇင်းကဆရာဝန်ကြီးကအဲ့ဒါတွေပြောပြတယ်ဆရာကလည်းဦးဇင်းဒီ3ချက်ကိုလိုက်နာတယ်ဆရာကြီးကမပြောတယ်ဘုံဘုံနဲ့အဲ့လိုဆိုရင်ဘုံဘုံကိုရွှေတစိမ့်ပေးရမယ်အဲ့ဒါနဲ့ပဲဆရာကြီးကဝိတ္တုရိယမှာထိုင်တတ်တာလေဘုံဘုံနဲ့မဒီတဲ့ချက်ကလောက်အောင်နဲ့ဘုံဘုံ60နာနဲ့ကတ်နေတယ်ဆိုတော့လိုက်လာခဲ့ပါဆိုတော့ဦးဇင်းလည်းဆရာကြီးနဲ့မဒီတဲ့ချက်ကလောက်တာပါအဖြေတွေကတော့ရတယ်ဦးဇင်းလည်းမအားသေးတာနဲ့ဆရာကြီးစီမသွားဘူးနော်ထားတော့တော့မလို့နာကြီးဆုံးတဲ့ပတ်သက်လာလို့ရှိလို့ရှိရင်အဲ့ဒါကြုံတင်ပြီးတော့ကာကွယ်ထားဖို့မသိဘူးလားတင်တယ်ပေါ့တစ်ချက်ပေါ့နော်ဟုတ်ပြီဘလောက်ပဲလုပ်လို့ဦးဇင်းတို့ပိဋကအချိန်တန်းလာလို့ရှိလို့ရှိရင်တော့ယောဂဆိုတာမလာတတ်ဘူးလားလာတတ်တယ်ဦးဇင်းတို့ပိဋကနော်လာပါပဲယောဂတစ်ခုခုလာပြီဆိုရင်လည်းပဲဦးဇင်းတို့ပိဋကအဲ့ယောဂဆုံးကြီးကိုကျုပ်ထိုက်တဲ့လောက်တော့ကြော်ဖို့မလိုဘူးလားအကောင်းဆုံးရင်ဆိုင်နိုင်ဖို့မလိုဘူးလားလိုအပ်ပါတယ်ဦးဇင်းတို့ပိဋကနော်လိုအပ်တဲ့ဆိုတော့နံပါတ်1ကတော့ယောဂဖြစ်ဘာလို့ဆေးမကူရဘူးလားကူရမှာပဲမကူလို့မရဘူးဆေးလည်းကူရမှာဟုတ်ပြီဆေးကူရုံနဲ့ပြည့်စုံပြီလားဆိုရင်ဘယ်လိုပြောမလဲမပြည့်စုံသေးဘူးဒုတိယတရားနဲ့ကုဖို့ရောမလိုဘူးလားတရားနဲ့ကုဖို့လိုတယ်ဆိုတော့ဦးဇင်းတို့ပိဋကစဉ်းစားကြည့်ကြကျမ်းမာရေးမကောင်းမှတရားထိုက်တယ်ဆိုရင်အဆင်ပြေပါမလားမပြေဘူးအဲ့တော့မိမိကကြုံတင်ပြီးတော့ဦးဇင်းတို့ပိဋကလှုပ်ချရင်ကောင်းမလားကောင်းတယ်နော်ဦးဇင်းတို့ပိဋကဦးဇင်းနဲ့တည်တဲ့ဒကမာကြီးတယောက်ရှိတယ်အသက်က80ကျော်နေအဲ့ဒါနော်နာမည်တော့ထုတ်ပြောတော့ပါဘူးမပြောသင့်ဘူးနေနောက်ဆုံးချိန်ရောက်တယ်နေလုံးဝမကောင်းဘူးမကောင်းတဲ့အခါကျတော့ဦးဇင်းကတရားကိုလေးဖွင့်ပေးတာဒကမာကြီးအဲ့ဒါတရားလေးနားထောင်ဆိုကြားလာတဲ့ခါဒကမာကြီးကမပြောတယ်ဖုံးဖုံးနဲ့နားကြီးတယ်အဲ့ဒါနော်ပြောချင်တာကကိုကြမ်းကြမ်းမှမှရှိတဲ့အချိန်မှာတရားနာတရားအထုတ်ဖို့မသိဘူးလားသိတယ်အဲ့လိုမဟုတ်ဘဲနဲ့တော့ဦးဇင်းတို့ပြိတ္တာနေမကောင်းတဲ့ချိန်ကြမှာဘေးကနေပြီးတော့အဲ့ဒါတရားနာပါတရားအထုတ်ပါဆိုရင် तू ကအစဉ်ပြေပါမလားမပြေတော့ဘူးအဲ့တော့ကြိုတင်ပြီးတော့လှုပ်ထားဖို့မသိဘူးလားအဲ့ဒါနော်နည်းနည်းလက်ဆိုပါဦးငါလေးတစ်ခုလောက်ညဉ့်ညူမရှိတတိမမေ့ချိန်လေးတိပြန်မျက်လံကြောဆွဲမရှိဘဲနဲ့တိလည်းမတောင့်တင်
ပုံနှံကင်းသည်ကျိုးရင်ဝိပဿနာတကိုးရီအဲ့တော့ဆောစောပြောသလိုပဲဇာတိလို့ခေါ်တဲ့ပဋိသန္ဓေမှာရလာပြီဆိုရင်စရာအိုမယ်ဗျာတိနာမယ်ဒီဓမ္မတာကိုကြော်လွန်နိုင်တဲ့ပုဂ္ဂိုလ်ရှိပါမလားမရှိဘူးကြော်နိုင်တော့ကောင်းတာပေါ့လားနားတယ်ဆိုတော့ကောင်းမှကောင်းတာပဲဘုရားတို့ပြတာအနာကြီးမပြောပါနဲ့တွားကြိုက်တာလည်းရှင်ပြပါမလားမပြေဘူးပေါ့နော်ဒီတော့ငါတို့အနေနဲ့စဉ်းစားရမှာကနာကြီးဆိုးကြီးနဲ့တွေ့လာတဲ့အချိန်မှလည်းပဲကိုကအစင်နဲ့ဖြစ်နေအောင်လှုပ်ထားဖို့မသိဘူးလားဆိုရပါနာယမိဘေမလာသေးမျောတွေးစင်ခြင်းပါနာယမိဘေမလာသေးမျောတွေးစင်ခြင်းပါဆိုကြည့်ပါဦးမမျောလင့်ပဲရုပ်ကနေနာလဲနာနိုင်သည်မမျောလင့်ပဲရုပ်ကနေနာလဲနာနိုင်သည်ဆိုကြည့်ပါဦးမနာယမိပါရမီငါသည်ပြမတင်တော်မီဆိုကြည့်ပါဦးဟုတ်ပြီဦးဇင်းတို့ပြိတ္တာမနာယမိကကြိုတင်ပြီးတော့လှုပ်တဲ့လှုပ်တိုက်တာလှုပ်ထားမယ်ဆိုရင်နာကြီးစိုးကြီးနဲ့ကြုံတွေ့တဲ့အခါမှာအစင်ကြီးဖြစ်မနေဘူးလားဒီနေရာမှာမဟုတ်ဆရာတော်ဘုရားကြီးခန္ဓာဝင်ချကန်ကြီးမှာအဲ့ဒါတော့သူ့ရဲ့တာဝကတွေမှားသွားတဲ့စကားလေးကတော်တော်ကောင်းတယ်အဲ့ဒါလေးတော့လက်ဆောင်ပြောလာတယ်မဟုတ်ဆရာတော်ဘုရားကြီးကသူ့ရဲ့တာဝကတွေလေတတ္တဝါတိုင်းကြုံတွေ့ရမယ်နာကြီးဆိုးကြီးတွေကိုတဲ့ကြော်လွန်အောင်အထုတ်ကြပါမမိတ်မလျော့နေကြီးကြပါဦးဇင်းတို့ပြိတ္တာမှားသွားတယ်နော်လူမနာမှတ်ထားဖို့မကောင်းဘူးလားမှန်ပြောမယ်တတ္တဝါတိုင်းကြုံတွေ့ရမယ်လူသားတိုင်းကြုံတွေ့ရမယ်ဝေဒနာဆိုးကြီးတွေဝေဒနာကြမ်းကြီးတွေကိုကြော်လွန်အောင်အထုတ်ကြပါမမိတ်မလျော့နေကြီးကြပါဦးဇင်းတို့ပြိတ္တာဒီဝေဒနာကြမ်းကြီးတွေကြော်ဖို့အရေးမကြီးဘူးလားအရေးကြီးတယ်ဆိုတော့ဦးဇင်းကမဟုတ်ဆရာတော်ဘုရားရဲ့စကားလေးကိုနည်းနည်းလေးအခြေချက်ပြီးပြောပြဦးဇင်းရဲ့ရှုဆောင်တာပြောပြပါနော်ဟုတ်ပြီခန္ဓာရှိရင်ဝေဒနာရောမရှိဘူးလားဝေဒနာရှိတာပဲဦးဇင်းတို့ပြတာနော်အဲ့ဝေဒနာဆိုးကြီးတွေကြော်ဖို့ကအရေးမကြီးဘူးလားတာမန်နဲ့တော့ကြော်ပါမလားမကြော်ဘူးဦးဇင်းတို့မြတ်စွာဘုရားကခန္ဓာကိုယ်ကိုကြည့်တဲ့အခါပေါ့နော်ဝေဒနာခန္ဓာပေါ့ဒီနေရာမှာခန္ဓာ၅ပါးလုံးကမပြောတော့ဝေဒနာခန္ဓာကိုကြည့်တဲ့အခါမှာနှစ်နည်းပေးတာရှိတယ်ဝေဒနာနုပတနာနဲ့ဝေဒနာဝိခန္ဓနာပြောကြည့်ပါဦးဝေဒနာနုပတနာဆိုတာကဝေဒနာကိုတိုက်ရိုက်ကြည့်တာဝေဒနာဝိခန္ဓနာဆိုတာကဝေဒနာကိုခွာပြီးတော့ကြည့်တာပေါ့နော်တိုက်ရိုက်ကြည့်ခွာပြီးတော့ကြည့်ပြောကြည့်ပါဦးဝေဒနာနုပတနာဆိုတာကဝေဒနာကိုတိုက်ရိုက်ကြည့်တဲ့အခါမှာနှစ်ခုမှတ်ထားပါနော်အဲ့ဒါနော်ဘာကျုပ်ဆရာတော်ဘုရားကြီးလည်းဟောတဲ့ထက်မှာအခါလေးကြားတာအဲ့ဒါနော်သင်္ခါရိပရတောပတ္တခန္ဓာကိုယ်ကိုကြည့်တဲ့အခါဘယ်လိုကြည့်ရမလဲဆိုရင်ပရတောသူတော်ဘာနေအပြင်ကြည့်ပါပရတောကလုံးပတ်ထားပေးပါဗါတယ်လေသူတော်ဘာအနေအပြင်ကြည့်ပါတဲ့နော်ဥမာနားတယ်ပေါ့နော်
나래 솔로지로시 나나래 또 한번 넣고 나라리고 찌네요. 무슨 의미다? 찌간의 찌냐. 반해 말해.တနည်းအားဖြင့် ပြောမယ်ဆိုရင်အရှုခံတဲ့ရှုဉာဏ်ပြောကြည့်ပါဦးဒီနေရာမှာအရှုခံကဝေဒနာပေါ့နော်ရှုတဲ့ဉာဏ်ကရှုတဲ့ဉာဏ်၅ပါးပါဦးဇင်းတို့မဂ္ဂင်၈ပါးထဲမှာပညာမဂ္ဂင်၂ပါးနဲ့သမာဓိမဂ္ဂင်၃ပါးပြောကြည့်ပါဦးပညာမဂ္ဂင်၂ပါးနဲ့သမာဓိမဂ္ဂင်၃ပါးကိုကာရကမဂ္ဂင်၅ပါးလို့ခေါ်တယ်တနည်းအားဖြင့်ရှုဉာဏ်၅ပါးလို့လည်းခေါ်တယ်မိမိတို့ရဲ့တဏ္ဍာမှာဦးဇင်းတို့ပြတာရှုတဲ့ဉာဏ်၅ပါးကအားကောင်းလာပြီဆိုရင်ဦးဇင်းတို့ပြတာနော်ဝေဒနာကိုကြည့်တဲ့အခါမှာဝေဒနာကတတ္တကြည့်တဲ့ဉာဏ်ကတတ္တဆိုတော့ကွဲမသွားဘူးလားကွဲသွားတယ်အဲ့လိုမှပေါ်လို့ရှိရင်တော့ရှုတဲ့ဉာဏ်ကဦးဇင်းတို့ပြတာအားနည်းနေတဲ့အချိန်မှာဆိုလို့ရှိရင်ရောနေတာပေါ့နော်အဲ့ဒါနော်နားတယ်ဆိုလို့ရှိရင်လည်းအဲ့ဒါနော်ငါကြော်ကြီးကနားလိုက်တာငါကောင်းကြီးကကြိုက်လိုက်တာငါပိတ်ကြီးကနားလိုက်တာတဲ့စသည်ဖြင့်မပြောကြဘူးလားဝေဒနာနဲ့ငါနဲ့ရောနေတာပေါ့နော်အဲ့ဒါကဘာဖြစ်လို့လဲဆိုရင်ရှုတဲ့ဉာဏ်အားနည်းလို့ရှုတဲ့ဉာဏ်အားကောင်းကောင်းနဲ့ကြည့်လိုက်တဲ့ခါကျတော့ဝေဒနာကတတ္တကြည့်တဲ့ဉာဏ်ကတတ္တဆိုပြီးကွဲမသွားဘူးလားဒါကြောင့်မလို့ပရတော်တဲ့သူတို့ဘာအနေအချင်းကြည့်ပါနားတယ်ဆိုလို့ရှိရင်လည်းပဲဦးဇင်းတို့ပိဋကငါနားတယ်မလုံးနဲ့ပေါ့လားဟုတ်တယ်လားကျင့်တယ်ဆိုလို့ရှိရင်လည်းငါကျင့်တယ်မလုံးနဲ့အဲ့ကျင့်တာလေးကိုကြည့်နေတယ်ဦးဇင်းတို့ပိဋကနော်ကြည့်တဲ့ဉာဏ်၅ပါးအားကောင်းလာပြီဆိုရင်အဲ့လိုရှုလို့မရဘူးလားပရတော်တဲ့သူတို့ဘာအနေအချင်းကြည့်ပါဝေဒနာကိုကြည့်ရတာပါတစ်ချက်နောက်တစ်ချက်ဆက်ဟောတယ်အနတ္တတော်ဝေဒနာကိုကြည့်တဲ့အခါမှာအတ္တအမြင်နဲ့မကြည့်ပဲနဲ့အနတ္တအမြင်နဲ့ကြည့်ပါဘာအမြင်နဲ့ကြည့်ရမလဲအနတ္တအမြင်နဲ့ကြည့်ဖို့ရည်မကြည့်ဘူးလားအရေးကြီးတယ်အဲ့ဒီအနတ္တတော်တော်ကြီးကြီးတယ်ဦးဇင်းတို့ပြတာနော်ဦးဇင်းတို့နတ္တလက္ခဏာ၃မှာဘုရားရှင်ကိုရောမြတ်ကြီးကပစ္စဝဂ္ဂိ၅ခုကိုပေးတာပေါ့နော်ယဟန်တို့တဲ့မမြဲတဲ့ဆင်းရဲတဲ့ကိုယ်လိုတိုင်းမလိုက်တဲ့ဒီခန္ဓာ၅ပါးကိုဣဒ္ဓမမငါဟာလို့ရှုမယ်ဆိုရင်သိမှမလားလို့ပစ္စဝဂ္ဂိ၅ခုကိုပေးတဲ့ခါကျတော့ပစ္စဝဂ္ဂိ၅ခုကနောဣဒံဗန္တိတဲ့မမြဲတဲ့ဆင်းရဲတဲ့ကိုယ်လိုတိုင်းမလိုက်တဲ့ဒီခန္ဓာ၅ပါးကိုငါဟာလို့ရှုမယ်ဆိုရင်မသိမှဘူးခင်ဗျာတဲ့ပြမဖြစ်ဘူးလားအဲ့မှာမြတ်စွာဘုရားကဘလို့ရှုရမလဲဆိုတော့နိတံမမငါဟာမဟုတ်ဘူးလို့ရှုပါဘလို့ရှုရမလဲဦးစီးကအဲ့ဒီစကားလေးကိုအရင်ကသဘောကျတယ်တလုံးနဲ့နိတံမမဦးဇင်းတို့ပိဋကမှတ်တာနော်ဗါတယ်လေဦးဇင်းတို့ပိဋကနားထဲမှာရင်းမနေဘူးလားရင်းနေတာပဲအဲ့ဒါနဲ့ပြောတော့ပြင်တော့ဦးဇင်းတို့ဓမ္မစကြာတို့နတ္တလက္ခဏာ၃ဆိုတာရတဲ့လူတွေများဘူးလားမရရင်တော့ပါပဲနားထဲမှာရင်းမနေဘူးလားရင်းနေတယ်ပေါ့နော်နေတံမမအဲ့ဒါနော်ဦးဇင်းတို့ပြိတ္တာငါဟာမဟုတ်ဘူးလို့ရှုမှတ်ပါဒီနေရာမှာမဟုတ်ဘူးဆရာတော်ဘုရားကြီးကအနတ္တလက္ခဏာ၃ကိုရှုပြီးတော့ဉာဏ်၃ဉာဏ်တတ်ပါတာယတ္ထဘုဒ္ဓဉာဏ်ပြောကြည့်ပါနိဗ္ဗိဒဉာဏ်ဝိရာဂဉာဏ်ဉာဏ်၃ဉာဏ်ပေါ့နော်အဲ့တော့ဘုရားရှင်ကိုယ်တော်မြတ်ကြီးကဧဝမိတယတ္ထဘုဒ္ဓသမ္မပညာယတတ္တပံနိတမမငါမဟုတ်ဘူးလို့ညီနဲ့အမြင်ဟာဘလို့အမြင်လဲဆိုရင်ယတ္ထဘုဒ္ဓအမြင်မှာဘာမြင်လဲမြတ်ပါလို့ဆိုလို့ရှိရင်တော့မှန်ကန်စွာသိတဲ့အမြင်ပေါ့ဗျာဒါအရေးမကြီးဘူးလားအရေးကြီးတယ်နော်အဲ့တော့ပြတာအင်္ဂလိပ်စကားကြီးနိတမမငါဟာမဟုတ်ဘူးလို့ရှုပါကကိုယ်ခန္ဓာကိုယ်ပဲကြည့်လိုက်နော်မြောက်တော့ပြင်တော့ဦးဇင်းတို့ပြတာလူတိုင်းကပုရုဇဉ်တိုင်းပုရုဇဉ်တွေကတော့ကိုယ်ခန္ဓာလေးကြည့်ပြီးတော့ငါခန္ဓာနဲ့မဆွဲကြဘူးလားငါခန္ဓာကိုယ်ကြီးဟာငါဖြစ်တဲ့အတိုင်းဖြစ်ရလားငါဖြစ်ခြင်းတဲ့အတိုင်းဖြစ်ရလား
မဖြစ်ပါဘူးဦးဇင်းတို့ပြိတ္တာနော်အဲ့ဒါငါခန္ဓာဟုတ်လို့လားမဟုတ်လို့လားမဟုတ်လို့ပေါ့ဦးဇင်းတို့ပြိတ္တာနော်ဆိုလိုက်ပါမအိုပါလို့ငါကဆိုလဲငါဆိုမရဥကြယအနတ္တခန္ဓာကိုမနာပါလို့ငါကဆိုလဲငါဆိုမရနာကြယအနတ္တခန္ဓာကိုမတိပါလို့ငါကဆိုလဲငါဆိုမရတိကြယအနတ္တခန္ဓာကိုပုရုဇဉ်ရဲ့အမြင်ကတော့ငါခန္ဓာကိုနဲ့မမြင်ဘူးလားတကယ်တော့ငါခန္ဓာဟုတ်ရဲ့လားတကယ်ကြတာငါခန္ဓာဟုတ်ပဲဆိုရင်ဦးဇင်းတို့ပိဋကမအိုးခြင်းမဲနဲ့ဟောနေလို့မရနိုင်ဘူးလားမနာခြင်းမဲနဲ့ဟောနေလို့မရနိုင်ဘူးလားခုကြတော့ရရဲ့လားမရဘူးဆိုတာကငါခန္ဓာဟုတ်လို့လားမဟုတ်လို့လားမဟုတ်လို့ပေါ့ဗျာနိတံမတ်မှာတဲ့မြတ်စွာဘုရားကငါခန္ဓာမဟုတ်ဘူးလို့မြင်ပါတဲ့နော်တန်တဲ့ဦးဇင်းတို့ပိဋကသက်ရှိသက်ပဲတွေတူတူပဲလေအဲ့ဒါနော်မိဘတွေဆိုလည်းကြည့်ပါလားအဲ့ဒါကုသားလေးတွေသမီးလေးတွေငါသားလေးကအချိန်တန်ရင်သူများတော့ပါမသွားဘူးလားပါသွားတာပဲသမီးလေးလည်းတူတူပဲပေါ့နော်ငါသမီးလေးလည်းအချိန်တန်ရင်သူများတော့ပါမသွားဘူးလားပါသွားတာပဲဦးဇင်းတို့ပိဋကမပါအောင်လုပ်လို့ရမှာမလားအဲ့ဒါတကယ်တမ်းကျတော့ငါသားသမီးဟုတ်ရဲ့လားမဟုတ်ပါဘူးဦးဇင်းတို့ပိဋကလောကမှာအကြောင်းကျိုးရှိလို့ဘဝမှာခဏလာတွေ့နေကြတာပဲဒါမလို့ဦးဇင်းတို့ပိဋကစုပ်မထားဖို့အတ္တဇွဲကြီးနဲ့စုပ်မထားဖို့အရေးမကြီးဘူးလားအဲ့ဒါနော်နောက်ကရှိသေးတယ်ငါလင်ငါမယားနဲ့လေအတ္တကြီးနဲ့စုပ်မထားဘူးလားအတ္တဒူနဲ့ချီးမထားဘူးလားဒီကတကယ်တော့ကြီးစားတော်ကောင်းတယ်စဉ်းစားကြည့်အဲ့ဒါနော်လူတွေအဲ့ဒါငါလင်ငါမယားနဲ့ငါလင်အောင်သူများလည်းမဖြစ်နိုင်ဘူးလားဖြစ်သွားတာတွေရောမရှိဘူးလားငါမယားနဲ့ငါမယားကိုသူများဖြစ်သွားတာတွေမရှိဘူးလားရှိတယ်တော့ဦးဇင်းတို့ပြောတာဒါကြောင့်မလို့အတ္တဒူနဲ့ချီးမထားဖို့မသိဘူးလားများရှိတဲ့လူကများမပင်မှန်ဘူးလားဟုတ်တယ်လေဦးဇင်းတို့ပြောတာငါမယားကသူများမယားဖြစ်သွားရင်မပင်မှန်ဘူးလားငါလင်ကိုသူ့လင်ဖြစ်သွားရင်မပင်မှန်ဘူးလားပင်မှန်တယ်တော့ဘုရားရှင်ကိုရမကြီးရဲ့စကားမမှန်ဘူးလားနိကြမမှာကိုယ်ခန္ဓာကိုယ်ပဲကြည့်ကိုယ်နဲ့ပတ်သက်တဲ့သက်ရှိသက်မဲ့အလုံးတွေပဲကြည့်သက်မဲ့တွေပဲကြည့်ပါလားကိုယ်နဲ့ပတ်သက်တဲ့ဦးဇင်းတို့ပိဋကပစ္စည်းဥစ္စာတွေရှိတယ်အဲ့ဒါငါအိမ်ငါယာငါပစ္စည်းနဲ့ပုရုဇဉ်ကစုပ်မထားဘူးလားစုပ်ထားတယ်ဘလောက်ပဲစုပ်ထားဦးဇင်းတို့ပိဋကပစ္စည်းဥစ္စာမှန်ရင်ယံသူတို့၅ပါးနဲ့ဆက်ဆံမနေဘူးလားယံသူတို့၅ပါးနဲ့ဆက်ဆံနေတဲ့အတွက်ကြောင့်တစ်ချိန်မှာတော့ဦးဇင်းတို့ပိဋကယံသူတို့၅ပါးကြောင့်ပျက်စီးတာတွေမရှိဘူးလားအဲ့ဒါယံသူတို့၅ပါးနဲ့မပျက်စီးနိုင်ရင်တောင်းပါတစ်ချိန်တော့ဦးဇင်းတို့ပိဋကမိမိတို့ကဒီပစ္စည်းဥစ္စာတွေထားခဲ့ပြီးတော့ဘဝတစ်ပါးကိုပြောင်းမသွားရဘူးလားယူသွားလို့ရပါမလားမရဘူးဒါကြောင့်မလို့ဦးဇင်းတို့ပိဋကနေတမမဆိုတဲ့အမြင်ဟာလေးနဲ့မြင်ဖို့မသိဘူးလားအဲ့ဒါကယတ္ထဗုဒ္ဓအမြင်ပါတဲ့ဘာမြင်တယ်လဲမြတ်ပါလို့ဆိုရင်မှန်ကန်တဲ့အမြင်ပေါ့ဗျာဟုတ်လားအဲ့ဒါနော်မှန်ကန်တဲ့အမြင်ရှိဖို့မလိုဘူးလားမြတ်စွာဘုရားဆက်ဟောတယ်ဧဝံပတ္တဘိက္ခဝေတုဒ္ဒဝါရိယတာဟောနေတမမဆိုတဲ့အမြင်ကိုမြင်လာပြီဆိုရင်တဲ့အဲ့ဒါနော်ယောဂီဟာဦးဇင်းတို့ပိဋကမကြော်နိုင်ဘူးလားကြော်နိုင်တယ်နော်ဆိုတော့ဦးဇင်းပြောသလိုပဲဦးဇင်းကမင်းကုန်းရိပ်တာမှာတရားမှတ်တဲ့ခါကျတော့ငါဦးဇင်းကိုတွေ့ကိုပြောတာပါအဲ့ဒါနော်3 နာရီကြော်လောက်ဒီလိုပဲဆက်တိုက်မှတ်လာတဲ့ခါကျတော့တိုက်ရိုက်ကြီးခွာပြီးတော့ကြီးတိုက်ရိုက်ကြီးခွာပြီးတော့ကြီးရတယ်ဦးဇင်းတို့ပိဋကရက်ကလေးလည်းနည်းနည်းကြားလာတဲ့ခါကြီးတဲ့ဉာဏ်ကလည်းအာကောင်းလာတဲ့ခါအဲ့မှာဝိညာဉ်ကြံကြီးတွေချုပ်ဦးဇင်းတို့ပိဋကနော်ဒါတရင်ကချုပ်တာပြောပြတာနော်ဦးဇင်းတို့ပိဋကတော်တော်ကိုစောက်ပြီးတော့ဒီလိုလေးမြင်မနေတယ်ဝိညာဉ်ကြံကြီးတွေချုပ်သွားတဲ့နောက်ပိုင်းမှာဦးဇင်းတို့ပိဋကတရားကအဲ့ဒါနော်3 နာရီပဲထိုင်4 နာရီပဲထိုင်
Nana, you were tighter. You don't think I wouldn't have done it. Don't before. No, Uzi, Tuare Jada, I Bibu Jada, to do Chada. Uzi, to be a job of Pigeon, Kibare, Tajamlo, wouldn't not Quareniama, Puduzi do you wouldn't not Quanidi, Parele, Mula Kapatane, wouldn't not Quava Suro, Mula Kapatan, Akon, Dimula. Akon Juzata Ria do you wouldn't not Quadisula or Puwins Habido wouldn't not go Quavari, no? Uzeno Pita Uzeno Pita Ria Poguri Pala Viso, Yoga wouldn't have a killer Viso, Puwins Habido wouldn't not Quadibobia. I could have never said of the Alizagati Musi, said of Yaya Padore, Membership, Punesi, Parele. Membership, Punesi, Uzano Yogi Matia, I took that thick Congo, Gogo, Mayabi, Tenet, Kennedy, Tenari, Silabula, Tenari, Silabus, Malovia, Pu Wizaki, Pu Wizaki, Wizalo Yare, go get back up Mamula, Manaba, I don't go Venero, a 10 years ago, Cindy Mamla, within duty of people, within a Rebecca, Katan, Navera Toro. The Gaya Bajo was in John Yard, the Jango Dana John. Was in a video. Mayada. The video of Mayada, Mogo Siaro Piagiga, Pio, Piasin Goro Piagiga, Pio, Memayava, Pio Lucy in Arano. The video, Sema Bear, no? To go to Mayani. Bia Bogosia of Piayabe, Memia Bulu Pio, not to a Piazi Goromegiga Toma, Memia Bulu Pio in Toma, Vidora, Senima, to a Sotana, no? To go to Jabi to continue within a Pita. Allo Piore Sugrega, Tibogu yet Mayabu, within a Pita, Blue Midre, the Gera Hobama, Korean was Zakaria Mamula, Membership. Punesi, don't you all? As the Galilee, little Peter Matapa, Kuku and Lebe, Arano, Maya Bidu Tinusi, Pu is a Giro Demula, Temare, Pipo Gulebe, Allo Silusi, was no Peter, Arano, Titan, the Candelima was no Peter, Arano, Tiamia, Atokare Kama, Roba Gidari. Doda Gilidaria, Nunya Dora, Sula, Ara Nunya Dora, a poor, Mabore Gajaro, Gogo, the Kaladi, Maya, Chita. Diniama, Lady Sarah Pia, Pura Zagari, Lady Pura Chili. Lady Sarah Pia, Yogi let the Gilpire, Competencia let the Gilpire. Arano, Competencia. Yogi, Gulapune, the Yajabi, Pioma, Arano, Tegera, Mayati Bene, Yabi to Piola de Sui, was no Peda. Yogia, Mayabene Jared Tibilo, she said, Betuza Usui, Panet to the lesser Lucy. Tippin the Pia, and you Chola business, Tippin Tibola, Tido Dadu, Yogia, Tiamaya Bene, Jared Piola de Sui. Tia and you, Chukan Yara, Tubari. Was it no? A Yana de Pogu to Nasagama, was it a Peda, Sarapia, much of blue beadless. Gogo, Tia Yabi, Lucy, couldn't this Saudiva, Florida? Couldn't this Saudima, Ilidari, Popo Suma, Tia Yabi, Tababa, Tagaro, Pududan, and Yogalava, was no Yogi Demalebe, was no Tiana Pita Demalebe. Mera, Litia second when the Yogi Paula, Pagi Pani, no? Tiaga, Mera, Dile, Yale, Solusi, Gidaria, Dunya Miro, the Holiday Machinda, Punia, Jujon Pogo, the Holiday Elule Pita, no? Punia, Museum Macha Pigraga, Lady Sarah, Sagari Guleve, County Chedava, Arano, Punia, Mebusia, Sagari, no? Parele, Membership, Punesi, Radico Parabiba, Parele,
ဒါအရေးတော်ကြည့်တယ်ပေါ့နော်ထားတော့အဲ့တော့ပြောချင်တာကမိုးကုတ်ဆရာတော်ဘုရားကြီးခန္ဓာကိုယ်ချကာတိပေးမှာအဲ့ဒါမှားသွားခဲ့တဲ့ပုထုဇဉ်တိုင်းလူသားတိုင်းကြုတ်တွေ့ရမယ်ဝေဒနာဆိုးကြီးတွေကြော်လွန်အောင်အားထုတ်ကြလို့မှားမသွားဘူးလားမှားသွားတဲ့အခါကျတော့ဦးဇင်းတို့ပိဋကကြော်လွန်အောင်အားထုတ်ဖို့မသိဘူးလားသိပါတယ်ကြိုတင်ပြီးတော့လှုပ်ထားဖို့မသိဘူးလားဟုတ်ပြီပြန်ကြည့်လိုက်အောင်နာကြီးဆိုးကြီးနဲ့ကြုတ်တွေ့လာတဲ့ခါမှလည်းပဲဦးဇင်းတို့ပိဋကအစင်သစ်ဖြစ်နေဖို့မသိဘူးလားအစင်သစ်ဖြစ်နေဖို့အတွက်ကသူ့လိုနေုံနဲ့တော့သိမှာမလားမသိဘူးကြိုတင်ပြီးတော့လှုပ်ထားဖို့မကောင်းဘူးလားဒါမလို့ဦးဇင်းတို့ပိဋကအဲ့ဒါမနာခင်မှာမိမိတို့အနေနဲ့လှုပ်ထိုက်တဲ့အဲ့ဒါနော်အဲ့ဒါလောကီကိစ္စလောကုတ္တရာကိစ္စတွေကိုဆောင်ရွက်ထားဖို့မသိဘူးလားဒါကြောင့်မလို့ဦးဇင်းဟာနာကျင်ဆူးနဲ့ပတ်သက်လာရင်၃ချက်ပေါ့နော်၁မနာအောင်ဘယ်လိုမဆက်ရဘူးလားအဲ့ဒါမနာအောင်လည်းပဲကြိုတင်ပြီးတော့လှုပ်ထားပါဒုတိယနာကျင်ဆူးကြီးနဲ့ကြုံတွေ့လာတဲ့အခါမှာလည်းပဲပထမအနေနဲ့တော့ဆေးကုပေါ့ဗျာဆေးကုလို့တော့ကြရမှာကုသနာနဲ့ကုပါဒုတိယအဲ့လောက်နဲ့ရပ်ပထားပဲနဲ့ကြိုတင်ပြီးတော့တရားဘာဝနာတွေရောအထုတ်ထားဖို့မသိဘူးလားအဲ့ဒီလိုလှုပ်ထားမှတာရင်တကယ်တော့ဝေဒနာဆိုးကြီးတွေနဲ့ကြုံတွေ့တဲ့အခါမှာဦးဇင်းတို့ပြိတ္တာခန္ဓာကြီးမရှိဘူးလားတခါတော့ဆိုကြည့်ပါဦးညညူမရှိသတိမမေ့ချိန်နေတိပြန်မျက်လံကြောဆွဲမရှိဘဲနဲ့တေးလည်းမတောင့်တင်းပုံနဲ့ကင်းသည်ကျိုးရင်ဝိပဿနာတကိုးဒီညီညွတ်မရှိတဲ့ဦးဇင်းတို့ပြိတ္တာနော်တကယ်တရားအထုတ်ထားတဲ့ပုဂ္ဂိုလ်ဟာညီညွတ်မှုရှိပါမလားတာမန်လူကြတော့နည်းနည်းလေးဖြစ်တာနဲ့အမေအဖေစသည်ဖြင့်ညီညွတ်တာမရှိဘူးလားတရားသမားကညီပါမလားမညီဘူးဦးဇင်းတို့ပြိတ္တာဖြစ်ပေါ်လာတဲ့ဝေဒနာလေးကိုစရပြီးတော့စောစောဦးဇင်းပြောတဲ့ဒီနည်းပေါ့နော်ဝေဒနာနုပတနာတိုက်ရိုက်ကြည့်ဝေဒနာဝိကမ္မနာခွာပြီးတော့ကြည့်တိုက်ရိုက်ကြည့်ခွာပြီးတော့ကြည့်ဒီလိုလေးနေတဲ့အခါကျတော့အရှင်းမပြေဘူးလားညီညွတ်ဖို့ရှိပါမလားညီညွတ်မရှိတဲ့တတိမပေးတဲ့တတိလည်းမပေးပါဘူးတဲ့သူကတရားအထုတ်မှာသိကောင်းနေပြီဆိုလို့ရှိရင်ဦးဇင်းတို့ပြိတ္တာတတိပေးပါမလားတတိပေးတယ်ဆိုတာကဦးဇင်းတို့ပြိတ္တာအာယုံများတဲ့လူတွေတတိပေးတာဘာများတဲ့လူတွေလဲခုကြည့်တယ်ခက်ရှင်ပြောသူကမှဖုတ်ပုတ်တဲ့လူတွေများဘူးလားများတယ်နော်ဦးဇင်းတို့ပြိတ္တာဖုတ်ပုတ်တဲ့လူတွေကအာယုံမများဘူးလားအဲ့ဒါနော်သူကအာယုံတစ်ခုကိုစူးစစ်နေမှမရှိတာဘူးစူးစစ်နေမှုမရှိတဲ့ခါကျတော့အာယုံကြီးများလာတဲ့ခါကျတော့အဲ့ဒါနော်အသက်ကြီးလာတဲ့အခါမှာမမေ့ဘူးလားမေ့တယ်ဒါကြောင့်မလို့ဦးဇင်းတို့ပြိတ္တာအာယုံမများဖို့ဘယ်လိုဘူးလားတရားအထုတ်ထားတဲ့ပုဂ္ဂိုလ်ကြတော့အာယုံကမများတော့ဘူးလေသူ့ရဲ့သိစိတ်နဲ့ကပ္ပဋ္ဌာန်းအာယုံလေးနဲ့ကန့်နေတဲ့ခါကျတော့သူကအသက်ကြီးပြီးတန်အောင်မေ့တာတွေပါလေရှိပါမလားမရှိတော့ဘူးပေါ့နော်တတိမပေချိန်လေးပြီးပြန်ဦးဇင်းတို့ပြောတာတရားကိုတကယ်အထုတ်ထားတယ်ဆိုရင်တရားမဲ့ချိန်တရားမဲ့နေ့တွေရောမသိဘူးလားသိတယ်ဦးဇင်းတို့တောင်တွင်းကြီးဆက်သွားဆိုတာရှိတယ်အခုအမြန်လန်းကြီးမရှိတဲ့တော့မှာဦးဇင်းတို့မကွေးကိုပြတ်ပြီးဆိုလို့ရှိရင်ဒီကနေပြီးတော့ပြည်အောင်လန်းတောင်တွင်းဆိုတော့သွားကြတာအဲဒီတောင်တွင်းကြီးမြောက်ဆက်သွားဆိုတာရှိတယ်အဲဒီဆက်သွားကနေပြီးတော့သွားလို့ရှိရင်ထမ်းမင်းကုန်းဆိုတဲ့ရွာရှိတယ်အခုအမေရိကကဦးဇင်းလေးဥပစာရတို့ကြွားပါပဲအဲ့ဆရာတော်ကြီးကဦးဇင်းနဲ့လည်းခင်တယ်ဥပစာရနဲ့ပတ်သက်ပြီးတော့ဦးဇင်းကရွာရောက်သွားတဲ့ခါကျတော့ဆရာတော်ဘုရားကြီးကအမရပူရဘာကံတော်ဆရာတော်ဘုရားကြီးရဲ့တပည့်ပါတရားဘာဝနာကိုတော်တော်အားထုတ်တယ်အသက်က80ကျော်နေကျမ်းမာရေးမကောင်းတဲ့ခါကျတော့သူ့ရွာပုဂ္ဂိုလ်ကဆေးကုပေးဖို့လုပ်တယ်ဆိုပဲလုပ်တဲ့ခါကျတော့ဆရာတော်ဘုရားကြီးကပြောတယ်မင်းတို့လုပ်နေတယ်ငါဘယ်နေ့ဘယ်ရက်ဘယ်ချိန်မှာသိမယ်လို့ပြောဆိုတကယ်တမ်းလည်းသူပြောတဲ့အတိုင်းဦးဇင်းတို့ဖေကသူပြောတဲ့နေ့သူပြောတဲ့ရက်မှာသိသွားတယ်ဆိုတယ်အဲ့ဒါတကယ်တမ်းလုပ်လာရင်မသိရဘူးလားချိန်နေပြီးပြန်မျက်လံကြိုးဆွဲမရှိဘဲနေဦးဇင်းတို့ဖေကနော်အဲ့ဒါသိသွားတဲ့ခါမှလည်းရုပ်ပစ္စည်းပဲရှိပါမလားမရှိတော့ဘူးပေါ့နော်အဲ့ဒါပြီးခဲ့တဲ့သိပ်ကြသေးပါဘူးဦးဇင်းတို့ဖေကတလားတော့ရှိသွားပြီလေအဲ့ဒါအရှိတကုတ်ဘက်ကဓမ္မကြီးတော်မြတ်ရှိဦးဇင်းနဲ့လည်းရှင်းပြပါတယ်အဲ့ဒါနော်
Arana Uzian Jewi life for Meroigo Uzian Gigi. Gila Jacka, hold it. Meroigia, Conemai, Tirana, 8 minutes, was in a pizza, no? Menaliale, Aluabono, Gigi Lipo. Arab, you see that, no? The whole last one. You may see the deep memory, Chile Dibian, Milan Josue, Messi Bene, Tilem Madongin, Pognan Gindi, Joey Wipatana the Godi. I don't know if that don't in there. Arano, not just Suji the Twila Kama, a sentence Jenny would Wipatana Diari, Judy Miro, Atobu of Dimula, Judy Miro, Atobu, Dimare, Chinaro Puna to the Netino Pala. Rano, not a country, Nosabiaka, Palace, Tatawana. Barana Jambo, Barana Natito, Barana Jambo, teaching the body Yashiba, Barana Natito, teaching the body Yadu, no Sanama. Who's going to pay that amount? No San and the book Sibamla. Kabaloga Gidamao, no San and the book Sibamla. Missi, I don't say that, who's going to pay that. Tire Surana, who will be the Sinajano. Kunepa. Tesi Dame Alo Subido, Pawataku, Yonga Sugo, Gavamla, Muluno, was it obeyed that Kukana Gugile, Soyame, Kunepa, Tesi Dame Alo Gule, Soyam Suro, was it obeyed that. Taletoro Muluregisa. Miagovino Prusinia, Sobataula, Nakana Gugizurusile, Nakana, and Sobataula. Kunapa the system Alungule, Sobataula, the Roman solution, Arabic, Pimataula, Pita, Pigilumia. So was in Bore, Dita Mama, Talibe Candea. Was in a beta, no, Nosabiaga. Nida Mama, Kukana Kunapa the David Pipi, Kunapa the system Alumba Pipi, Namobu, a mission at Ogua. No so changing matter, we didn't pay that. Gigi and Mishula. To a mission, we didn't pay that. A mission is a Fogo, so Tazia, Donsibala. We see who was no Jangama. The Mika Ubata is a ship. Parallel Chiakuna, John, and was in a pay that. She of the Yoruba. The Mika Ubata is a was in a pay that, no? Logi Kisa, Logi Conjuri, then look there, Logudra Conjuri, then look there, was a Dana, the Rani, who was sent to no? The Rai, the Karawa, Uzia Baguya Sierra, Tangarama Sierra, Sura, Egama Banida, Arano, the Tibika over Syria, and Lopan. The Yama, Uzia Yagu Juala, Ara Meroi, Uzia Pino, Roya Pino. Pin I'm a Sakali Sabine, the guy you could be Sanga. Arano, Saro John, you need to pick it up. Saro Tabi, Diana. Ramadamiga Uba the Gaia, alone. 2 years for 1 the Soloma. Logi Conjurile, Loge, Logudra Conjurile, Logemola. Arano, no so Chinkali Jarek, was it a Pedano? To a Tadamili Boris. Piazzi Guru Media, the Dibutan, Palido, and Najine Yoso. Arana Tadamilia Nibiro, Jono Tuabiro, Jando Nava Tuapi, Jando Navagale, the Divirana Todan, Jupapiro, Hojapira. I'm a was in a beta, Majapika Upadaya. May God, continue to make it 10 hours. Kadina Baby, Blue Chena the rest. Nabi Chokaka, Nayata Chokana. 2 years Tepa, Nayata Tepa. Louis Hakon. Lakon in the Kajaro. Madamiga Ubadagaya. Yajava, Zaga Chokara. Chodore Kajaro, Jano Navaga, Turugu Jakan Tibiro, Arano, Japiro, Jono, Piano. Madamiga Ubadagaya, the Dijana, Tadmiri, Yadori, Pedro,
အဖေကရပ်ပါလို့ပြောတဲ့အတွက်ကြောင့်ကျောင်းတော်ကိုပြန်သွားပြီပေါ့အဲ့တော့မာဓမိကဥပဒနာကြီးကပြောဆိုတယ်မှားနေပြီငါရက်ခိုင်းတဲ့ဆိုတာကနတ်ပြည်6ချက်ကနတ်ယထာ60ရအဲ့ဒါနော်သူယထာတက်ပါငါယထာတက်ပါဆိုတော့အလူရဲ့လားခေါ်နေလို့မလို့ငါတရားနာနေလို့မလို့ရက်ကြပါအောင်ငါပြောတာပေါ့အဲ့ဒါနဲ့သာသမီတွေကပြောတာပေါ့နော်အဖေဟုတ်လားပေါ့ဟုတ်ပါတယ်မင်းတို့မယုံလို့ရှိတိုင်းပန်းကုန်းကြီးတစ်ခုကုတ်ပေါ့နော်ပန်းကုန်းကြီးတစ်ခုကုတ်ပန်းကုန်းကြီးကုတ်ပြီးတော့မင်းတို့ပြည်တာအဲ့မှာနတ်ပြည်ရွေးသေးတယ်ဆိုတယ်နတ်ပြည်6ချက်တူတူပဲပြောတာပေါ့ဗျာနတ်ပြည်6ချက်ချက်ပါတုတိတနတ်ပြည်ကိုရွေးပါလေဘာနတ်ပြည်လဲတုတိတတုတဆိုတဲ့ပုဂ္ဂိုလ်နှစ်သက်စရာကောင်းတယ်ပေါ့ဗျာဦးဇင်းတို့ပြည်တာအဲ့ဒါဦးဇင်းတို့ပြည်တာတယ်မှာလဲနတ်ပြည်ရွေးခြင်းတဲ့ပုဂ္ဂိုလ်ရှိလို့ရှိရင်တုတိတနတ်ပြည်ကိုရွေးထားပါဒီဘဝမှာအကယ်၍တမက်တဖို့ဘုရားတိတန်အောင်တုတိတနတ်ပြည်မှာဒီဘုရားတသနာကုန်တဲ့ခါမှာဦးဇင်းတို့ပြည်တာဗတ္တကဘာမှာဘုရားပရိစုဖွင့်ပါလေ5စုမှာဦးဇင်းတို့ပြည်တာဒီဘုရားတသနာကုန်ရင်အရိမတိယမြတ်စွာဘုရားရဲ့တသနာမလာဘူးလားအရိမတိယမြတ်စွာဘုရားရဲ့အကြောင်းကတုတိတနတ်ပြည်မှာရှိပါတယ်ဦးဇင်းတို့ပြည်တာနော်ဒါကြောင့်မလို့ဦးဇင်းတို့ပြည်တာမာဓမိကဥပဒကကြီးကတုတိတနတ်ပြည်ကိုရွေးပြီးတော့အဲ့ဒါပန်းကုန်းကြီးကိုအာယုံပြုပြီးတော့ပစ်လိုက်တဲ့ခါကျတော့ပန်းကုန်းကြီးကတုတိတနတ်ယထာမှာတွယ်ကြီးဆွဲနေတယ်ဆိုရဲဦးဇင်းတို့ပြည်တာနော်အဲ့ဒါနဲ့ပဲသူကသာသမီတွေကိုမှားတယ်ငါလိုဖြစ်ချင်ငါလိုလုပ်ကြပါတယ်လေလုပ်ကြလို့မှားပြီးတော့သူငကိုယ်တို့ကအထုတ်ခဲ့တဲ့အာနာပါနတတိပဋ္ဌာန်တရားကိုအထုတ်ပါတယ်ဝင်လေသည်ထွက်လေသည်ဝင်လေသည်ထွက်လေသည်ဒါလေးကိုမှတ်ရင်လည်းပဲသုတိစိတ်ကြာပြီးတော့ပဋိသတ်တိအပြင်တုတိတနတ်ပြည်ကိုရောက်သွားပါတယ်အဲ့မှာစဉ်းစားကြည့်တာဦးဇင်းတို့ပြည်တာမာဓမိကဥပဒကကြီးရဲ့နောက်ဆုံးချိန်မှာစိတ်ကလေးကရှင်းမနေဘူးလားဦးဇင်းတို့ပြည်တာနောက်ဆုံးအချိန်မှာစိတ်ကလေးတွေရှင်းနေဖို့အတွက်ဆိုလို့ရှိရင်ဦးဇင်းတို့ပြည်တာကြိုတင်ပြီးတော့လှုပ်ကျင်ထားဖို့မလိုဘူးလားကြိုတင်ပြီးတော့လှုပ်ပထားတဲ့ပုဂ္ဂိုလ်ကနောက်ဆုံးအချိန်မှလည်းပဲစိတ်ရှင်းဖို့လွယ်ပါမလားမလွယ်ဘူးဦးဇင်းတို့ပြည်တာနော်ကြိုတင်ပြီးတော့စိတ်ရှင်းထားဖို့အတွက်ကစောစောကမြတ်စွာဘုရားဟောကြားခဲ့တဲ့နေတမမဆိုတဲ့ပါဠိလေးကိုသဘောပေါက်တယ်ကိုမသိဘူးလားကိုယ်ခန္ဓာကိုယ်ကြီးကိုကြည့်ပြီးတော့လည်းပဲငါခန္ဓာမဟုတ်ပါတကားကိုယ်နဲ့ပတ်သက်တဲ့သက်ရှိသက်မဲ့တွေကိုကြည့်ပြီးတော့လည်းပဲငါဟာမဟုတ်ပါတကားလို့ဦးဇင်းတို့ပြတာကြာကြာနာနာသဘောပေါက်ထားတဲ့ပုဂ္ဂိုလ်ဟာစုပ်ထားစရာအကြောင်းရှိပါမလားငကိုကမှစုပ်မထားဘူးဆိုရင်ဦးဇင်းတို့ပြတာအေးအေးဆေးဆေးပေါ့ဗျာဟုတ်လားနောက်ဆုံးချိန်ရောက်လာတဲ့ခါကျတော့အဲ့ဒါတော့ကိုယ်ခန္ဓာကိုယ်နဲ့ပတ်သက်လို့လည်းလက်ကွက်စရာဘာမှမရှိကိုယ်နဲ့ပတ်သက်တဲ့သက်ရှိသက်မဲ့အလုံးတို့ရဲ့ပုံမှန်လည်းပဲငှက်ကွက်စရာတွေဘာမှမရှိပဲနဲ့ကြီးကြီးကျယ်ကျယ်လေးနဲ့ပေါ့နော်ကိုယ်တရားလေးကိုအားထုတ်ပြီးတော့ခုနကဦးဇင်းပြောသလိုပဲအာနာပါနတရားလေးပေါ့နော်ဝင်လေသည်ထွက်လေသည်ဝင်လေသည်ထွက်လေသည်တရားလေးမှိုင်းနဲ့ဖြတ်ကနေသုတိစိတ်ကြာပြီးတော့ပဋိသတ်တွေဆိုလို့ရှိရင်သူဂတိကမသိကြဘူးလားသိကြတယ်ဒါမလို့ဦးဇင်းတို့ပြိတာမာဓမိကဥပဒကကြီးကဲ့သို့သိချိန်မှလည်းပဲအစဉ်နဲ့ဖြစ်နေဖို့မလိုဘူးလားဒါကြောင့်မလို့ဦးဇင်းတို့လည်းပဲကိုယ်အသက်60နာကတ်နေပြီဖြစ်နေတဲ့အတွက်ကြောင့်ဦးဇင်းရဲ့အတွေးလေးကိုအဲ့ဒါနော်အစဉ်နဲ့ဖြစ်ပါစီလို့ပြီးရတဲ့အတွေးလေးကိုဖျားရှင်ကိုရမြတ်ကြီးကအဘိဓတုတ်တံကိုအခြေခံပြီးတော့ဦးဇင်းတို့ပိဋကကိုအဲ့ဒါဟောပြပြခြင်းပဲဖြစ်ပါတယ်ဒါကြောင့်မလို့ဦးဇင်းတို့ပိဋကအမြဲတမ်းအစဉ်နဲ့ဖြစ်နေဖို့အရေးမကြီးဘူးလားအရေးကြီးပါတယ်နောက်ဆုံးလင်္ကာလေးလိုက်ဆိုရမယ်နော်လေချိန်မှလည်းရေရီအိုချိန်မှလည်းရေရီနာချိန်မှလည်းရေရီတေချိန်မှလည်းရေရီသာဝရရေရီနည်းနည်းဆိုကြည့်ပါဦးလွယ်ပါလေနေချိန်မှလည်းရေရီအိုချိန်မှလည်းရေရီခေါင်းတော့ဆိုရပါဦးနေချိန်မှလည်းရေရီ
အဲ့တော့ဘယ်အရွယ်မဆိုပေါ့နော်အရွယ်တိုင်းအချိန်တိုင်းမှာဦးဇင်းတို့ပိဋကအစင်သစ်ဖြစ်နေအောင်ကြိုတင်ပြီးတော့ဆောင်ရွက်ထားတဲ့ပုံကိုယ်တွေကတော့အမြဲတမ်းအစင်သစ်ဖြစ်နေဘူးလားဒါမှမဟုတ်သာဝရရေကြီးဖြစ်အောင်အစင်သစ်ကြိုးစားပွားများအထောက်ကြပြီးတကားလားအတ္တထစရိယမိမိတို့ရဲ့ကောင်းကျိုးတွေကိုလည်းပဲကောင်းမွန်စွာဆောင်ရွက်နိုင်ကြပါစေညာတတ္ထစရိယမိဘဆွေမျိုးတွေရဲ့ကောင်းကျိုးတွေကိုလည်းပဲကောင်းမွန်စွာဆောင်ရွက်နိုင်ကြပါစေလောကထစရိယသာသနာတော်ကြီးရဲ့ကောင်းကျိုးနိုင်ငံတော်ကြီးရဲ့ကောင်းကျိုးတွေလည်းကောင်းမွန်စွာဆောင်ရွက်နိုင်တဲ့သူတော်စင်ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်တွေဖြစ်ကြပါစေလို့ဆုမွန်ကောင်းတောင်းပြီးတော့ဦးဇင်းရဲ့ဓမ္မဒါနဒီကုန်းချုပ်ပါတယ်ဘာလို့ခေါ်လိုက်ပါတရားဒီကုန်းကာလလေးကြွလာအောင်နော်ဟန္တဓာနိဘိကဝေအမန္တယမိဝောဝေယဓမ္မသင်္ခါရအပမတိနဓမ္မာတိသာဘိကဝေသန္တရာဘိခန္ဓာရေးကိုမျောတွေးကြောက်သူတော်ကောင်းပေါင်းတို့ဟန္တဓာနိယခုကာ၌ဝေါတင်တို့ကိုအမန္တယမိမိမာခဲ့ပြီယံသင်္ခါရယုံနံဓမ္မသင်္ခါရတရားတို့သည်ဝိယဓမ္မဖြစ်ခြင်းပြည့်ခြင်းသဘောရှိကြပါပြီကုန်၏တတ္တမထိုသို့ယုံနံဓမ္မသင်္ခါရတရားတို့၏ဖြစ်ခြင်းပြည့်ခြင်းသဘောရှိကြပါပြီကုန်သည်ဖြစ်ကြောင့်ဒုံမေတန္တရာဘိခန္ဓာကြီးကိုမျောတွေးကြောက်သူတော်ကောင်းပေါင်းတို့သည်အပမဒိနမမိတ်မလျောသောတတိတရားဖြင့်တပ္ပကိစ္စသည်ပြုတင်ပြုထိုက်တဲ့လောကီကိစ္စလောကုတ္တရာကိစ္စမှန်သမျှတွေကိုတမ္ပါတိထပြည့်စုံစွာအထုတ်လိုက်ကြပါကုန်လော့ဝါပြည့်စုံစွာအထုတ်လိုက်ကြကုန်ရာတည်းယူသည်စွာဆောက်ထားပါသည်ဆရာတော်ရှင်သမီးဗျာဆက်လက်၍ဓမ္မပူဇာလေးတော်ငယ်များစက္ကန့်လူရန်ချင်းအစီအစဉ်ရကျေးဇူးတော်ရှင်ဆရာတော်ရှင်သမီးထံသို့တရားတော်ကိုပူဇော်သည့်အနေဖြင့်လူရန်ကြပါသောဓမ္မပူဇာအလူတော်ငယ်များအားကပ္ပယကာရကမှတဆင့်လူရန်စက္ကန့်ခွင့်ပြုတော်မူပါဗျာကျေးဇူးတော်ရှင်ဆရာတော်ရှင်သမီး၏ကပ္ပယကာရကဖြင့်ဥက္ကိုလက်မှဆောင်ရွက်ပေးပါရန်လေးစားစွာပန်ကြားပါရရှင်ဓမ္မဥစ္စာလူတော်ငယ်များစက္ကန့်လူရန်ချင်းအစီအစဉ်ရပထမဥစွာမတီလူရှင်များဖြစ်ကြပါသောတီကူဦးငွေစံအားရည်စု၍ဒေါ်စန်းရွယ်သားသမီးမိသားစုများမှမတီဓမ္မဥစ္စာလူတော်ငွေကျပ်9သိန်းနှင့်အတူယနေ့ညခုနှစ်သားသမီးတရားနာပရိသတ်ပေါင်းမှစုပေါင်းဓမ္မဥစ္စာလူတော်ငွေ3,9,500ကျပ်တဦးချင်းလူရှင်များဖြစ်ကြပါသောဥဆောင်ဝင်းမှဓမ္မဥစ္စာလူတော်ငွေကျပ်1,000ခွဲကိုသူရဆယ်မက်မျိုးပပဝမ်မှဓမ္မဥစ္စာလူတော်ငွေကျပ်3,000တော်များရွှေမိသားစုNLD ကျမ်းမာရေးမှဓမ္မဥစ္စာလူတော်ရဲ့ကျပ်9,000စုစုပေါင်း9,900,000အားမတီလူရှင်မိသားစုမှစက္ကန့်လူရန်ပေးပါရန်ဖိတ်ကြားပါရရှင်တာကျုတာကျုတာကျုဆက်လက်၍လက်ခံမိဘများနှင့်ကျေးဇူးရှင်များအားရည်စူး၍ဒေါက်တာဝင်းမော်ဒေါက်ခင်သစ်ဆွေသားသမီးမိသားစုများမှဓမ္မပူဇာလူတော်ငွေကျပ်3သိန်းအားစက္ကန့်လူရန်ပေးပါရန်ဖိတ်ကြားပါရရှင်တာကျုတာကျုတာကျုတရားနာပရိသတ်ပေါင်းသူတော်ကောင်းတို့ရှင်ဒီကနေ့ည၏စုပေါင်းဓမ္မပူဇာအလူတော်ငွေပေါင်းမှာ10,900,000ဖြစ်သည့်အတွက်တာတို့ခေါ်ဆိုကြပါလို့ရှင်မှန်လားပါဗျာယနေ့ပြုလို့ထူရန်ကြပါတော့ကောင်းမှုကုသိုလ်ဖို့လိုအား
ညာသတော်ဝါများထပ်ထူထက်မြညီလူညီမြတ်ရကြပါယံသာလို့နုမောဒနာခေါ်ဆိုနိုင်ရန်အတွက်ရေဆက်ဆုံးချမြတ်တမ်းပြုမိအစီအစဉ်ဖြစ်ပါတယ်ဗျာကျေးဇူးတော်ရှင်ဆရာတော်ရှင်သူမြတ်မှကြီးမြင့်ပေးသနာတော်မူပါယံယူသေးစွာလျှောက်ထားအပ်ပါတယ်ဗျာအလုံးမလက်စပြပါအရှင်ဖေယတရားတိလသာဂပညာဒီပြတော်တရားဤအမြခါကြပါကုန်သောဝိရောတုတိကုသိုလ်ကံကို၎င်းကုသိုလ်ကံဤကျိုးတရားကို၎င်းယုံကြည်ပါကုန်သည်ဖြစ်၍လွန်ခဲ့သော18နှစ်မြောက်ကကွယ်လွန်လေပြီးသောကျေးဇူးရှင်သာသနာတရားကြီးငွေစံကိုရည်စူး၍ဓမ္မပူဇာဖြစ်ဖြင့်ဘဝကမ္မဝတ္ထုငွေတို့ကိုပစ္စည်း၄ပါးအတွက်လူတန်းပါကုန်၏ရှင်ဖေယဒီကောင်းမှုတို့ကြောင့်ဝိရောတုတိဘဝတလျှောက်လို့ကိုကျမ်းမာပြီးစိတ်ချမ်းသာကကောင်းကျိုးလူရစန္ဒများမြတ်ထာဝရဤဝပြည်လင်မိမိတို့၏ကောင်းကျိုးမိဘဆွေမျိုးတို့၏ကောင်းကျိုးသာသနာတော်ကြီးရဲ့ကောင်းကျိုးနိုင်ငံတော်ကြီးရဲ့ကောင်းကျိုးတို့ကိုဘေကတ်တေရံကတ်တေကရှင်ပြီးလေပြည့်စုံစုံဖြင့်ကြီးကြီးကျယ်ကျယ်ဆောင်ရွက်နိုင်ကြပြီးတကားလားတောကမိပရိဒီဝမိစသောမိစတပါငြိယာဖြစ်သောမကုနိဗ္ဗာန်ကိုရရပါလိုကုန်၏အရှင်ဖေယဒီကောင်းမှုတို့၏အဖို့ဘာကကိုအထူးအားဖြင့်လွန်ခဲ့သော18နှစ်မြောက်ကကွယ်လွန်လေပြီးသောကျေးဇူးရှင်သာသနာတရားကြီးဥငွေစံအားအမြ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 ပြေဝေပါ၏ဘဝဆက်ဆက်ကတော်ဆက်ကဘုကုံသောမိဟောင်းဘဟောင်းဘိုးဟောင်းဘွားဟောင်းဆွေဟောင်းမျိုးဟောင်းတို့ပါ၎င်းကိုဆောင်နာအိမ်ဆောင်နာအိမ်ဝိုင်းဆောင်နာဓမ္မယုံဆောင်နာသာသနာတော်ဆောင်နာတော်ဆောင်နာတောင်ဆောင်နာဘုံမစိုးရုပ်ခစိုးအာကာသစိုးမုဏတ္တလေနတ္တဓတ္တရတ္တဝိရုလကဝိရုပကကုဝေရတရားမင်းဓမ္မမင်းတို့ပါ၎င်းဝိမာနိကစိတ်ဓာပေါင်းတို့ပါ၎င်းအမြအမြပြေဝေပါကုန်၏ကွယ်လွန်လေပြီးသောကျေးဇူးရှင်သာသနာတရားကြီးဥငွေစံကိုအစထား၍အလုံးသောတတ္တဝါပေါင်းတို့သည်အမြရ၍ကိုယ်စိတ်နှပြကျမ်းမာကြသည်ချမ်းသာကြသည်လမ်းပြကြသည်ဖြစ်ကြပါစေသော
ကျော်စွနဲ့မှုပြုသောမိသားစုတရားနာပိဋကတို့အလုံးကိုယ်ကြမှာခြင်းစိတ်ချမ်းသာခြင်းတို့နဲ့မြတ်သာဝရပြည့်စုံပြီးမိမိတို့ရဲ့ကောင်းကျိုးမိဘဆွေမျိုးတို့ရဲ့ကောင်းကျိုးသာသနာတော်ကြီးရဲ့ကောင်းကျိုးနိုင်ငံတော်ကြီးရဲ့ကောင်းကျိုးတို့ကိုကြီးကြီးကျယ်ကျယ်ဆောင်ရွက်နိုင်တဲ့ပုဂ္ဂိုလ်တို့ပုဂ္ဂိုလ်များများဖြစ်ကြပါစေ